Tadhanaroni Ngatau ngaya ngazen nakuni Tadhenjo Lavijyo koneye Ngatau shikuni Selavai nasatyeni nya Chizuroshin Ega maha pandita Mogo siyaro piyaji I teyantana Jimyu Mogo vipadana apwekwe ma Nasek kone dhamma yeta Dhamma yongdoji nai Jimyu ne gozaga duen Tarendong ne traindo mujya gongdo Payamu shido Tangaro asyendumya apondu a Ute pansinliye Myo-mi-myo-pa, Lu-ji-myo-mi-ya-ah-mu-ta-yue Ji-myo-mo-go-mi-pa-ta-na-apwe-gwe-am-mat-na-se-kone Dhamma-ye-ta-ma Ji-mu-jim-pa-byu-lo-a-do Tau-nya-da-dhamma-bu-za-ni-ya-akha-ga-la-pa-ta-ma-nya Dhamma-da-na-gu-do-si-myam-si-ja-do Ji-myo-am-mat-da-ya-si-sa-ni-pa-ring-da-la Utao Dosan Yi Sweet Goralan Hodem Vidazuru Ma Dudam Yulu Ado Dhamma Bhuzaniya Kala Akhathamaya Nai Diyaro Najwayo Dhamu Laja Gondo Shyogi Duro Zimya Alu Sayi Chanda Jin Goyi Jamma Jin Bhizung Zwane Bhuzaniya Hobyo Vyata Me Tissa Diyamya Gu Nale na nainya bhaji Nale daile dija bhaji Tire daile divawa dikhanda masonja ge Kodokha ku Lesa tingao Jinjan jogo kwamya ato nainya bhaji Si uzwa Medha bhuta vilaipare No? Tisa diya rorugu hoja ya nai Tissa Liva Myatiya Dorugu Siya Magu Tayambu Nyando Myapche Kurorai Achwembe Thoduin Timyen Aumyeno Mubi Tadawa Viniya Abongdu A Tissa Yee Amyay Si Dorugu Taijuido Mubi Thado Mahagaru Naroshim Bhogdan Yaswabhya Shinkuro Myaji E Kongdo Jizudo Myatwa Phya Shinkuro Myaji Kaungzwa Khoja Soma Romu Gheyui Soma Romu Di Atai Laina Jin Saundo Bogo Abongdo A Jin Saunduro Leyao Akhamalento Acho Jizu Acho Jizu Gu Pizi Dato Dhamman Dayaro Myatwa I Kongdo Jizudo Myaswabhyashinkuramyaji i asong ama dhamma dhidana roru a Yani nipao natao ngaya ngase nakunit dain dain Adonshi didan khaimyeao asin asek Thain thain saunshau dhomu laja gondho Tanggang tangga dhomya abongdo i gondho jizu dhoni nakwa Usin a idhissa liba myataya roru gu Kurangle naja tishi naiyong Yogi bauduro gaundu aale yakhu kedu Tapanjan le hobyo nyonja biata naiyong Nipi lambya donten soma piro muge jato Bawadabadu kwelo anisa yautwa javi pshito Muitapha gen jesu shini Muitami gen jesu shini do yi gong jesu Siyadukhin Pito Mudo Jizuro Shin Ega Mahapandita Mogo Siyadho Bhyaji I Tila Gong Tamari Gong Pinya Gong Do A Puzo Do Aapshin Lagaung Jizu Sato Aapshin Lagaung Uzin Yimyamau Do Yani Diyana Jwayao Laja Do Tantara I Sui Do Myuro Apong Do A Jizu Sato Anine Khoja Dwama Chepare Ke Aluno Turogang Pongdu Le Mimi Roya Mimi Maliyo Mabo Sare Tadi Masyo Do Lung Lahu Lekai Thabi Do
Lubawa yagai lupshi khai galima Lupshi ju na ao Ju za ja ba lo Si u zwa Li za zwa ne tai do ma No? Lupshi khai ba lo Lupshi ju na ya me Kera li ta tha bi Ku bhi miu ne uze ne Kuma sa vidro Patama uzo chi tui ja ma suro Lungan zin li ne ne shi bai me se bivam Moga vipadana apwe ma la ho ra suro Ho ni bhyo ni ne Na ni garo bhyo Bhyo ziya malu ro bao No? Aro ambi bhi ka na li li Mi em shi bhi bho No? Nata bai E na vipiro Ho jing garo tanayi titi kome Tanayi ho bhi Sangamane alo Priya ato ya Shimala Priya priba Sondwa ao bho No? Kami, ya suyin Alung simji de suyin Diya sabi do, ho ba, no? Ero hore niya malay dini do pshin Uzen churu sari bari Chi malah ro ba Maniya uzenu kimiu wu yao bari Yao do kimiu nema si de Teji waji siyaro jimya wu Lai lambi garo de kama Sori gayong siyaro bhyaji Soma lai de owa da de si ba Ero uzenu yao de miu rai ma De lo be siyaro ji de chan ma Tuaya puzo garo bhiro Owada kanyu li si ba Ero siyaro ji bilai de owada ha Amadama Jinu siya wamiyao siya Tambu jima lon la de Dwe Siyaro ji siya kwenpan ge ba de Siyaro ji bilo manabya niya Didiya li hobya zi No? Jita kuge da bobya Sao wala Sura siyaro ji ya bio bio de Menu bio ma lure miya miya di ma So kwenpiu lai ba de Ero bimyo du bimyo dhari gode uzenu acya Palo le suro Siyaro jiri lai lambi shikho garo lai de kama Amadam dhabora biwa biro Pinyanyan chimare Siyaro jimya ye ayik awadha awma Nijare pokuri diluri kappo boro Mabshirai mu uzenya dhari No? Wandare wandare gong le gong yure Siyaro jiri tuya da sitema chinu le Ero alome Sorry kayong saya rupiah jigo, Yesus saya ni ini nya homa, no? Kami, udah bernama meja ya. Tulang kau nahu sini aku, bapa dah kugue. Ada kali, acang silum biram. Sebenarnya dia boleh, boleh bapa mahu ye, melaya ula, mahu. Cai dia bapa, cai dia lumiu. Yamazaka na le re suyin Lumyo muyui bada muyui la bido na nai ne Raso chuka bama lume biyoda lupyo wa No? Ero Tuyabwe sura lu daine saine Tadwa daine saine Ati nyamjinya lula du daine saine Toto oku uzinga Palu biyo wa dele sura Bouda bada Yamazaka na lume jiyin Bouda bada ka miyari Tapi bauda bahasa sura bahko dale. Bayaye asoma bu laina cintong dugo bahko le bauda bahasa. No? Uzenu bauda bahasa bauda tadana. Tegero tadana alu kore. Alu alu ayam bahasa bahasa sura. Oh, jadi sih tirbu siaro piaji piu dulu. Religions dulu religions sura. Yuzha jitakhu lulu, no? Padaya jitakhu lulu, dilukhi ni na, mau. Dekhaya, tu name amanga, Buddha Tadana. Piyam biyo? Buddha Tadana. Di Buddha Tadana hu, kukwe sika dure jato, Tadana nuewen, dilukhore. Shina na? Shina na. Tadana sura zagagu, miyamalu piyayin. Tadana sura le do zagamu utiwu. No, Pali biya geliri bo, no, Pali gani biro, yamalu kusafi puayu thare, muiza thare segalun. Ero, tadana suram yamalu biya lai, asom ama, pada le? Asom ama, lanyumu gay lai bo, no? Ero, tadana bora bana jii, pema yadi mukoga, pepo ma midre suye. Asum ama boma mi
ဘယ်ဘောင်မှာမိလဲသုံးပါးပါဘုရားဘုသာသနာကြီးနှစ်ပေါင်း2552ခုနှစ်ထိခရီးဆက်လာတာအစဉ်အဆက်ဆုံးမမှုတွေကိုလက်ခံကျင့်သုံးပြီးတော့ရှေးရရောက်တဲ့လူကဆုံးမမယ်။နောက်ကဝင်တဲ့ပုဂ္ဂိုလ်ကဆုံးမနိုင်ယူမယ်။အဆုံးမနိုင်ယူသူကနောက်လက်ဆင့်ကမ်းဆုံးမမယ်။လက်ဆင့်ကမ်းနိုင်ယူမယ်။နိုင်ယူရင်ဆုံးမရင်းနဲ့ခရီးဆက်လာ။တခြားတော်တို့သာသနာမှာဥက္ခရတွေလွှင့်ရမှုတွေမရှိဘူးပေါ့ဗျာ။နော်။သာသနာရဲ့သဘောအရလည်းရှိเสียရမလို့ထေကြီးစကားထေငယ်နားထောင်ထေရဝါဒပါတယ်လေ။ထေကြီးစကားဆိုတော့လေထေကြီးကလည်းထေကြီးတိုင်းနားထောင်ပါလားဆိုမဟုတ်ဘူးထေကြီးကဘယ်သူစကားနဲ့အညီဆုံးမဘုရားစကားနဲ့အကြီးထေကြီးများကတသဝေမတိန်ဆုံးမပြီးတော့ဒီစကားလုံးလေးမှတ်တာဘုရားစကားကိုဘယ်လိုဆုံးမတသဝေမတိန်ဘုရားစကားကိုလိုတိုးပူလျှော့လုပ်လို့ဘုရားခုတော်ကောင်းတို့မြန်မာနိုင်ငံဗုဒ္ဓဘာသာတဲ့ကိုရောရှက်ခံနေရတဲ့မဟာယနဗုဒ္ဓဘာသာဆိုတာကဗုဒ္ဓရဲ့အဆုံးအမတွေထဲမှာမိမိတို့ကြိုက်နှစ်သက်ရာကိုထည့်သွင်းခြင်းမိမိမကြိုက်နှစ်သက်တာမလိုက်နာနိုင်တာကိုပယ်နှုတ်ခြင်းထုတ်ခြင်းထုတ်နှုတ်ခြင်းနှုတ်ပြီးလိုသလိုပြုထားတဲ့ဟာကိုမဟာယနရှင်းလားရှင်းပါပြီအဲ့ဒါကြောင့်ဘာဖြစ်လာလဲနတ်ကတော်ကလည်းပါဇက်ကသုံးလာတယ်သာသနာပြုသာသနာပြုလုပ်ငန်းနဲ့နတ်ကတော်နဲ့မဆိုင်ရှင်းလားရှင်းပါပြီ။ဟိုဘိုးတော်ရောင်ရောင်ဓာတ်ရောင်ရောင်နတ်ရောင်ရောင်သူတို့ကိုသူတို့တော့ဝိဇ္ဇာလို့ပြောတာပဲ။ဦးဇင်းကတော့အဲ့ဒါအဝိဇ္ဇာအကြီးစားတွေလို့ဆိုခြင်းနဲ့။နော်။အဲ့ဒီဝိဇ္ဇာဆိုတဲ့ပုံကိုယ်တွေကလည်းပါဇက်ကသုံးလာတယ်ဗျာ။သာသနာပြုသာသနာပြုလုပ်ကမ်းတဲ့ဝိဇ္ဇာနဲ့မဆိုင်။ရှင်းလား။ဒါခါဒါသူတို့နောက်တော့အကူကြီးလို့တော့ထပ်ခေါ်လိုက်တဲ့သူရသတိတို့ဟိုတရားမင်းတို့ဘိုးတော်တရားသာသနာတဲ့တရားသာသနာဆိုဇေယဝရိတာသွားဘုန်းကြီးတွေဘာမှလုပ်เสียမှာရှိတော့ရှင်းလားရှင်းပါပြီသာသနာကိုတကယ်ချင်းသိမ့်စောင့်ရှောက်လာတာဘယ်သူလဲတန်ခါရှင်းလားရှင်းပါပြီအဲ့တော့တန်ခါဒီမှာတန်ခါကြီးပဲစောင့်ရှောက်လို့ရရလားမရဘူးမရဘူးဒါလေးသိစေခြင်း ਨੇ တန်ခါဒီကြီးပဲကတော့ဖြင့်ဦးဇင်းတို့တကားရကမတွေမပိုင်ဆွန်းလဲငတ်သွားမယ်ဝတ်เสียလည်းမရှိဖြစ်သွားမယ်နေเสียလည်းမရှိဖြစ်သွားမယ်ရှင်းလားကိုဘုံကြီးပဲပေါ်ပြီးတချို့ကတန်ခါกว่าမလုပ်ပါနဲ့တန်ခါရက်တည်နိုင်တာဘယ်သူတွေရှိနေလို့အဲ့ဒါအဲ့တော့ဆရာတကာညီညွတ်မှသာသနာအတွန့်ရှိရှင်းတယ်နော်အဲ့တော့ဆရာတွေဘက်ကလည်းဖယားစကားကိုအတိအကျလိုက်နာကျင့်သုံးကြရမှာဖြစ်သလိုတပည့်များအပေါ်မှာလည်းဖယားရှင်ကြီးအဆုံးအမကိုတိကျစွာလက်ဆင့်ကမ်းနိုင်ဖို့လို့လေအဲ့တော့ခံယူခြင်းသုံးမဲ့ပုံကိုယ်တွေကလည်းဘုရားအဆုံးအမအစ်စ်အမှန်ကိုကိုးကွယ်နိုင်ဖို့မလိုဘူးလားဟုတ်ပါရဲ့ဟေးအဲ့ဒီအသည့်တရားတွေအာနေခဲ့တဲ့အတွေ့ဗုဒ္ဓဘာသာသည်ပျက်စီးခြင်းမကပျက်စီးလာရှင်းနော်ဗုဒ္ဓဘာသာနိုင်ငံမှာဘုရားတရားသာကကုစော်ကားခံရတဲ့အဆင့်တောင်ရှိသွားတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့သာသနာတိုးတက်လာလို့လားဆုတ်ယုတ်သွားလို့ဆုတ်ယုတ်ပါဘူးဒီစကလုံးလေးဒီစကလုံးလေးဒါတော့အာရဘာနာမသုံးလို့မရလို့သုံးလိုက်ရပါတယ်ဗျာအနားမထောင်တဲ့လူတွေခွင့်လွတ်ပါလို့ပြောအောင်နော်ရှင်းသလားရှင်းပါပြီခုတိုးတက်နေသလားဆုတ်ယုတ်သွားသလားဆုတ်ယုတ်ပါဘူးဆုတ်ယုတ်တာမှနှာခေါင်းလေးပဲပေါ်တော့နော်ဒီနှာခေါင်းလေးမြုပ်သွားရင်ကွယ်ပြီရှင်းလားရှင်းပါအဲ့တော့ဘာလုပ်ကြမလဲသာသနာတော့နစ်နေမလုပ်ကြအေးဘာမှမလုပ်ဘူးလားဟမ်အေးပြန်လည်မြင့်တင်နိုင်အောင်ကြိုးစားဦးဇင်းတို့ဒီအောက်ပမာပြည်ကိုတရားလာဟောမယ်ဆိုတိတ်ဆိုးရင်ဘာလို့ဆိုတော့ဦးဇင်းတို့ငငယ်လေးကလေးလေ့လာထားပြီးသားဒီအောက်ပမာပြည်မှာတို့တကယ်အလေးထားတာနတ်ကတော်ရဲ့ဘိုးတော်ရဲ့နော်နတ်ရှင်ပုတ်ပဲတယ်သူတို့ဟိုအောက်ဖက်မှာတရားအထုံးမလို့သွားတော့ခရီးတစ်ခုမှာတော့ကြုံဘူးပါတယ်ကြိုက်ထိုအဝင်မှာမဝင်ခင်လေး12မိုင်13မိုင်လောက်အလိုမှာကားပြက်သွားတယ်အဲ့တော့အပေါ်မှာနတ်ကတော်ရောင်ရောင်တယောက်ပါလာ
ထင်းနေတယ်ဒီလူဖြစ်နေမယ်ဆိုတာဟာတကမကြီးဘာထင်တာလို့ဆိုဘုကုမေတော်ကြီးကမကျေနပ်ဘူးအဲဘာဖြစ်လို့လဲကားဘောဝတ်သားတွေပါလာလို့ဟောဒီလိုလာတာအဲဒါဖြင့်ပြေးပြေးပြေးအဲဝတ်သားတွေကျုပ်စားလိုက်မယ်ဘုန်းကြီးညာကြီးအစင်မပြေပါဘူးလေဆိုတော့ तू မကြိုက်ကျုပ်ကြိုက်ရဲ့ဟမ်ကျောကျုပ်စားပေးလိုက်မယ်အစင်ပြေတော့ဒါဖြင့်တကမကြီးရဲ့လှုပ်ပါလို့ဘုကုမေတော်ကြီးကဘလို့တောင်းမှရင်က
سيا باي يا اوكي غا سيا يلا مي غا ما بيين نيرو دي دو كماي دي لاي توا هلا كرو بوي بو غا بي لاي جا دلاو يو توا مي خميا تاوم بان مي بيان لا لو غا ثوت لو يا يين نو خميا بو با جوك غا بو زون او مي شين دلا ها غا بيت توا دا بغو مي رو مجي نان لو ها توا تاوم بان ني يا دي เจนน่ะรู้ส่วนจุจุตังการเนี่ยอกุญเจนน่ะเอาลงไปบ่วดยาสิเออตั้วท้องมันนี่เปลี่ยนลาลูกก้าถั่วลุยายขะมะโหกูจุกก็ปูซอออกมั้ยตะตะลงจุนขันออกมั้ยตั้วถั่วไม่ยายเนาะขะมะโหกอ่มงผิดไปตามาไปสรุปอภงอยู่รู้ပြောให้ตาเลยเอ้าเราไม่อยากเลยเปลี่ยนมาไอ้เปลี่ยนมากาสรุปเป็ดตัดเนี่ยเปลี่ยนฉิ่งตันเนี่ยเป็ดเอ๊ะ กยุมะสะเย็นแล้วเป็ดเฮ้ยเอาดิขุนจีซาสรอกละปริตไม่ใช่หรอกเออบะโกเมรอมะกะโลเมรอเยโหอภุอภวากะดามะไม่ยะရှင်းล่ะใช่ป่ะเอออดิเป๋ไม่ใช่ดาดิตอรออาโกเดดีเดตาจี้ละเย็นแล้วโหอืมปีมะป่าวบ่โหตะเน้นลาอยู่เว้ยเออนอกเน่เย็นเนี่ยมาเน่เน่จောက်เลยเนาะฮะ โอ้ตะเน้นตะเน้นนาอีไดไปตัวมุโดงโนบารู้ไปตัวไล่ไปซอพญาก้องนี้พอตินถ้าออกกะคองลองนี้หมอกถ้าอบอมากองนี่เล่เป้เล่ดันลุกขะลุกโลลุกถ้าปูยุเนี่ยกายะอ๋อตาธนาปัจฉีชิมะกะปัจฉีนี่ยูยูนี่เปล่ามั้ยอุเซนโนมาตะเกงโกกวยเสียยรณาอสิกะบะนะคู่เว้ยชื่อบาเลยเลย โอเคเอริมาตัวเราก็อเมยโซนี่จาเลดิสิบาเลยอุเซงเหงรงกะกระเดะอ่ะไจ้ล้นโนคู่ฉิ่งที่ส่องท้าได้กาถาเลสิกาถาเลหมอกกูกระโดดได้หาเลบ่บุฑโฑเมตระนังอัญญานัตถิบุฑังตระนังกิสสามิเอ้ไอ้ไจ้ดาอุเซงบุฑโฑเมตระนังอัญญานัตถิพญามะตะบ้างะมาโกกวยอย่าบ่ชี้ ไอ้นี่สกลงนี้สู่อ่ะไส้จีนัดเนี่ยนอกกับบาชิเลยสิเอสสะตะเกปานุเวดันพุทธังตระณังกิสสามิแต่แม้ดาริเนี่ยเบยยะแก่ดาลงไปอุเซนโหคุณน่ะပြောတယ်ဝိဇ္ဇာအဝိဇ္ဇာလိုင်းလိုက်တုံးကเนาะအဝိဇ္ဇာဘိုးတော်ကြီးတွေပေးခဲ့တာအဲ့ဒါเนาะအဲ့တော့ရွတ်ကြည့်တယ်ဒီတသက်တာကာလပတ်လုံးအသက်ရှင်နေသမျှเนาะဒီအသက်ပါဗုဒ္ဓธรรมအနှင်းလိုက်တဲ့ဇာတ်ကားတွေတုံးတယ်ပေါ့ ဒါပေမဲ့အဲ့ဒီလူတွေဘာဖြစ်တယ်လဲဖယားမာတော်ကကိုးကွယ်ရမရှိလို့တော့ဆိုတယ်ကျမ်းမာကြီးမကောင်းဘူးဆိုတော့ဘေးဒင်သွားမေးစီးပွားရေးအယောင်းဝယ်မကောင်းတော့ဘေးဒင်ဆရာစီသွားတယ်ဒါပြင်ဖယားနဲ့ဘေးဒင်ဆရာဘသူကပူဆွမ်းနေဆရာပါဘုရားဟင်တရဏဂုံကိုးကွယ်သူကကျမ်းမာကြီးမကောင်းလို့ဘေးဒင်ဆရာစီသွားတယ်ဆိုတော့ဖယားကဘေးဒင်ဆရာလောက်မှ มาซ้อนเนี่ยอดิษฐ์ไม่อยากพูล่ะเอ๊ะตินชาตินชากระเนี่ยรู้ตินชาตั่วตัดอ๋อรู้ตุ้มเองกะละเลยตินชาวาทนาป่ะเนี่ยด่าต่วยอ่ะရှင်းล่ะใช่ป่ะဒီမှာအာကိုရာရှိရဲ့သားเนี่ยဟိုဘက်သွားလိုက်ရပြီဆိုကြတဲ့ကရင်ပထမခိုက်ရမ်းရမ်းပြောရင်ကိုယ်အိမ်မှာယောက်ျားရှိရဲ့သားเนี่ยတခြားယောက်ျားသွားအာကိုတဲ့နေထားမျိုးဟင်ရိုင်းသွားရင်လည်းခွန့်လို့ပါဗျာเนาะ မြင်အောင်ပြောရတာဟုတ်ပြန်ရှင်းသလားရှင်းပါရဲ့အာကိုရအမှန်လဲဆိုထားသေးတယ်သူကဖခင်ကကျမ်းမာရေးကောင်းလောက်အောင်မှလမ်းညွန်မှုမပေးနိုင်ဘူးလားရှင်းပါရဲ့ဟမ်ရှင်းပါရဲ့သမေးစာနီးကစထည့်ပြောထားတာရှင်းသလားရှင်းပါရဲ့ပလပလမြည်အောင်မစားရရွှွှွှွှွှွှွမတော့ရဆိုတာတွေကအဲ့ဒါကျမ်းမာရေးနဲ့ စာကို၃ပုံ၂ပုံပဲစားပါ၃ပုံခြံထားပါဝန်ပြည့်တင်းအောင်မစားရဘူးဆိုတာအဲ့ဒါစားတော့ရေးလမ်းညွန်နေပြကျမ်းမာရေးရှင်းသလားရှင်းပါရဲ့
သဘောပေါက်သလားအဲ့တော့ဘုရားကလောကီအတွက်ဆုံးမခဲ့တာလားလောကုတ္တရာအတွက်ဆုံးမခဲ့တာလောကီရောလောကုတ္တရာအဲ့တော့ဘုရားအဆုံးမတည်းမှာတခြားအာကိုစရာများလို့သေးလားအဲ့ဒါစီးပွားရေးမကောင်းလို့တဲ့ဟုတ်အကြမ်းမြင်ရောင်ရောင်ဓာတ်ရောင်ရောင်ဘိုးတော်စီသွားမယ်။ဇာမင်းဘိုးတော်ကဘယ်သူထဲစွန်းနေလဲ။ဟမ်။ဘုရားအုံဖွတ်လုံမပေးနိုင်တာသူတို့ကလုံပေးနိုင်တယ်။ဟမ်။ရှင်းလား။ဒါကြောင့်ဘုရားတို့ဥမာဘုရားတွေလည်းအကုန်နာမည်တွေပြည့်ကုန်ဆူတောင်းပြည့်ဘုရားအဋိဋ္ဌံအောင်ဘုရားဟမ်။သိတိအောင်ဘုရားအလိုဟမ်ဖះမိတွေတော်ဂေါရမီဆိုတာအမတန်မှကျေးဇူးကြီးတယ်မွေးကလေးကသူ့နှုတ်ကြိုတိုက်ကျွေးလာတဲ့အမျိုးသမီးကြီးမိခင်ကြီးမို့လို့အုံဖွတ်သိတိပြီးစေလုတ်ခဲ့လားလုတ်ဘာလို့မလုတ်မရလို့မလုတ်နိုင်ဖះမလုတ်နိုင်ဒါပေမဲ့ဘိုးဘိုးအောင်လုတ်နိုင်တယ်ဟမ်စဉ်းစားနော်ဖះမတတ်နိုင်ဘူးသူတို့တတ်နိုင်တယ်ဆိုတော့သူတို့ကဘာတဲ့စွန်းဘုရားတဲ့စွန်းဒီတိတ်ပဲမရောက်ဘူးလားအေးကိုယ်ကွယ်မှုမစင်ကျဲဘူးဆိုကြတဲ့ကရင်သာသနာကွယ်တာနဲ့အတူတူပဲရှင်းသလားရှင်းပါရဲ့တကယ်အရင်ကသူတော်ကောင်းတို့မဖြစ်မနေသိထားရမှာအကြောင်းကောင်းမှအကြောင်းမှန်မှအကျိုးမှန်ပါဗျာတတိတံပါကံဇနေတိဘလို့အကျိုးပေးမှာသူတော့အကျိုးပေးမှာမမေ့နဲ့ဘသူနဲ့မှမဆိုင်ဘူးဒေဝဒုဒ္ဒသုတ်ထဲကစကားနဲ့ပြောရင်အမောင်တို့အမိတို့ပြုတ်တဲ့အမှုဟာအမောင်တို့အမိတို့နဲ့သာဆိုင်တယ်တပါးသောပုဂ္ဂိုလ်နဲ့ဆိုင်ပါဗျာရှင်းလားရှင်းပါဗျာသဘောပေါက်သလားအဲ့တော့အားလုံးသိထားမှာတစ်သိရမယ်ကံကံဤအကျိုးဗါရလေကံကံဤအကျိုးပါဗျာအဲ့တော့ကောင်းသောကံလုံးမှကောင်းသောအကျိုးကိုရမကောင်းသောကံလုံးရင်ကောင်းသောအကျိုးပါဗျာအဲ့တော့ကံဆိုတာလေအခုဘုရားအခုခဏလေးလုံးနေလားလားအနမတ်တက်ကသံသရာတစ်ချောင်းလုံးလုံးလာတာလားဒီမှာလေဖះကသိအောင်သက်သေပြထားတယ်ဟုတ်တယ်မလားတိပါလေဝိဇ္ဇာပစ္စယာသင်္ခါရအဝိဇ္ဇာပစ္စယာသင်္ခါရသင်္ခါရဆိုတာအဝိဇ္ဇာဆိုတာဘာလဲမြန်မာလိုပြောရင်မသိတာဘာမသိတာသစ္စာလေးပါးမသိတာတတိယအဖြစ်အကောင်းအဆိုးပိုင်းချမသိတာသေချာလို့သေချာလို့မလို့သစ္စာလေးပါးဆိုတော့လေကိုကမသက်ဝင်နိုင်သေးဘူးတို့တင်ရမှာကိုကမူကျုဟမ်ကိုယ်ကိုအမ29လာပြီးတော့မူဂျူပြောရတာအားရနာပါလေနော်ဟုတ်လားဘာလို့သူကြာလာပေါ့အိုးဆပ်ပကြီးတွေဒီမှာဟမ်ဟမ်အိုးဆပ်ပကြီးတွေလာပြီးမူဂျူလာလို့တော့သူမင်္ဂလာတော့ကြာစော်ကားသလိုဖြစ်နေ sorry ပါပဲအားလုံးတော့ဖွင့်လို့ပါနော်ဘာလို့ဆိုတော့ဒီမှာကြည့်အဝိဇ္ဇာရိုးရိုးလေးပဲတို့အခြေခံကသိရမယ်အကောင်းအဆိုးလည်းမသိဘူးအကြောင်းအကျိုးလည်းမသိပါဘူးအကြောင်းအကျိုးမသိလို့တော့ကိုယ်ကတောင်ကိုယ်ကလောက်လာတာပေါ့ရှင်းတော့ရှင်းပါရဲ့ခုကများတို့ကိုးကွယ်မှုတွေကဟောလားနတ်ကတော်ကိုးကွယ်တယ်နတ်ကိုးကွယ်တယ်ဆိုအဲ့ဒါကြောက်ခက်ကလူသားတွေကြောက်ခက်မှာအိပ်ပျော်နေကြတာလူရင်ကျဲမှုမပေါ်ထွန်းခင်လူတို့ရဲ့အသည့်တရားတွေမပွင့်လန်းခင်ကခက်ကကိုးကွယ်ခဲ့တဲ့အရာတွေမင်းရထင်ရအကုန်ကိုးကွယ်တာရှင်းသလားရှင်းပါရဲ့ပိဋကသုံးဘုံဘသူစောင့်ဒါတော့တွန့်သွားသေးတယ်သူရသတိဟိုဘဲဘွားပေါင်မထဲ့ကျင်သေးတာနော်ဟမ်သူရသတိကစောင့်တယ်လှုပ်ကျင်သေးတာဟမ်ဘယ်သူစောင့်တော့အေးအဲ့ဒါအဲ့ဒါအဲ့ဒါဘာမှမဟုတ်တဲ့ဒီဟာကြီးလဲရွှေရုပ်လှုပ်ပြီးကိုယ်ွယ်ပြီးတော့သူရသတိတွေကားတဲ့ဂါထာတွေရွတ်လို့ရွတ်နော်ဘာကျေးဇူးများတော့ဆိုတော့အချိန်ကုန်တာအဖတ်တယ်ရှင်းလားအချိန်ကုန်လူပန်းအလုတ်ပြက်ဇရိတ်တဲ့ကျင်းရတယ်နော်အဲ့တော့မသိတာကအမှားအမှန်လဲမသိဘူးတော့အဝိဇ္ဇာပစ္စယာပစ္စယာဆိုတာအဝိဇ္ဇာကြောင့်ဘာသူဖြစ်လဲသင်္ခါရအဝိဇ္ဇာကအကြောင်း
تنكارا سورا دوا سالو بيوني دا يما لو بيوين كايا كان وزي كان مندو كان اي تهما قوضو ري لو خيرا لا آقوضو ري لو خيرا لا مي كوي مي نا قوضو لي لو خيرا مدي باو سو يان لو ما رو قاون جن لن قاون دو ما بو سو جن لن سو قاون ما لن مدي بو เอออะไรอะเถิงแกยะเลตะคู่อุเซนมัมมะยะเลဖြစ်နေလို့ပါဘိတ်ကတကမာကြီးတယောက်ရန်ကုန်မှာဥစဉ်တို့ဝါဆိုတော့ဆွမ်းလာလာကတ်ရှေ့တော့ရှေ့ပိုင်းတော့သိစကားမပြောပြောမပြောပြဘူးဝါကျွတ်ခံနေတော့ပြောပြတယ်ဘယ်ပိုင်းဘယ်ရတော့ဆိုတော့ပြီးတော့အရင်တော့တော့ဘိတ်တဲ့အခုရန်ကုန်ရောက်လာပြီတဲ့အော်အော်အော်ဘောရှင်ပြရှောက်ချင်နေတာရှောက်ခွင့်ပေးပါရှောက်သားမှာပါရှောက်မှုတပြီးတော့ဘိတ်မှ ငါးဖန်းဆက်လေးဆန်းနှစီဆက်သုံးစီပိုင်နေတဲ့တပည့်တော်အေးအဲ့ဒါကြောက်ပါလို့မလဲမင်းနော်ဘောဘူးဘုန်းကြီးခဏလေးစောင့်နားထောင်အောင်အေးနားထောင်ပြောတပည့်တော်မီယိုဖလာအစင်အဆက်ဒီငါးပဲဖန်းဆက်တာအာကုသူအလုံးမှန်သိကိုမသိဘူးနော်အေးမသိနိုင်ဘူးတန်ငါမာလီငါးဖန်းတာအာကုသူလို့ပြောမဲ့လူမရှိဘူး ပြောလှုပ်စားလို့မှမရပဲရှင်းလားရှင်းပါပြီအဲ့ဒါအရှင်မြတ်တရားတွေနာရမှာတပည့်တော်အော်ဒီလိုကြီးလားလို့သိလာပြီယောက်ျားကြီးမဖြစ်ဘူးငါတို့ဒီလို့ဖြတ်ကြဆိုဆိုပြီးတော့အဲ့ဒါလေတွေအကုန်လုံးရောင်းချပြီးအဲ့ဒီနေရာကိုမနေတော့ဘူးဆိုထွက်ပြေးလာတာလေအော်သာဓုသာဓုဒကမာကြီးဝင်ငွေရန်ကောင်းတယ်ဒါပေမဲ့မကောင်းရင်နေပါစေတပည့်တော်မလှုပ်တော့ဘူးအာကုသူမှန်သိသွားပြီအော် ဥစဉ်သာရုပ်ကိုတော်လိုက်တာမကောင်းမှန်သိချက်ချင်းဖြတ်နိုင်မဟုတ်ရင်ဟိုအားကြောင့်ဒါကြောင့်လှုပ်တော့လှုပ်ချင်တယ်ဟမ်အိမ်ထဲကအုံကလေးတောင်မစွန့်နိုင်ဘူးသင်္ဘောစွန့်ဖို့ထားလို့ရှင်းသလားရှင်းပါတယ်အိမ်ထဲကအုံသီးကြောက်တောင်မစွန့်နိုင်ဘူးဟမ်ဟိုကသင်္ဘောဆန်နှစင်းစွန့်ပြလာတဲ့တဲ့ရှင်းလားရှင်းပါတယ်အဲ့ဒါအတိတ်ကမသိခဲ့ကြတော့တဏ္ဏာနီ ဘုဆိုးနန်းကြီးဘုဆိုးပါဗျာအဲ့ဒါဟိုမှာဦးဇင်းတို့ညောင်လေးပဲမှာပြောတော့ပြောခဲ့တယ်ညောင်လေးပဲအတင်းကိုပြီရောက်ရင်ပြောမယ်လို့နော်အဲပြီအတင်းကတော့မကွေးမှာပြောမယ်နော်အဲ့တော့ညောင်လေးပဲမှာဦးဇင်းရဲ့ကာသမားနည်းနည်းလေး ဘုန်းကြီးကားမလို့ကွာတဲ့နှုတ်ရိုက်ပြီးတယ်ဘုန်းကြီးတဲ့တပည့်တော်အဲ့ဒါလေးလာပြောတာဩအေးမရိုက်ပါနဲ့ဘုန်းကြီးကျေးဇူးပြုပြီးတော့နော်တောင်းပါပါတယ်ငါကလေးပြောပါမယ်ပေါ့နော်ပြောပြီးတော့ဦးစင်ညောင်လေးမိမာတော့ဒီစကားမပြောခဲ့ဘူးကြောက်လို့အဲ့ဒီစိုက်ကားသမားများဖြစ်ဖြစ်ရှိရိုက်ချင်လက်ချင်နေတာဟမ်မြင်လေသမားတို့စိုက်ကားသမားတို့ဟုတ်လားဘာဖြစ်လို့လဲဆိုတော့အေးငါပြောခြင်းတယ်တကယ်တ
ဟုတ်ပြီနော်မင်းတို့ဘောငါနားလဲပါတယ်လို့ကြွားပေမဲ့တို့နားလဲပေးယူနေမပြီးသေးဘူးမင်းတို့နားလဲဥမှာဖြစ်မှာနော်အဲ့တော့အခုလို့စိုက်ကနင်းစားတဲ့ဘဝမြင်းလဲမောင်းစားရတဲ့ဘဝကူလီထိုင်ရတဲ့ဘဝရောက်နေတာကိုကမင်းဘာဖြစ်လို့ထင်လဲဘာဖြစ်လို့ထင်အเจ้าမကောင်းအာကုတုများခဲ့တော့ဟောဒီမှာဟောဒီမှာသင်္ခါရယူခဲ့တဲ့အာကုတုအเจ้ากันနေများခဲ့တော့သင်္ခါရပစ္စယ ဝိညာဏမင်းကမွေးကလေးကမမွေးခင်ဗိုက်ထဲကလေးကဒေါသဖြစ်နေတဲ့ကောင်းလေးကွာရှင်းလားဒေါသကြီးတဲ့နော်ဒေါသဟိတ်အာကြီးလို့ဒီမှာဆင်းရဲစွာမွေးဖွားလာရတယ်သင်္ခါရပစ္စယဝိညာဏရှင်းလားအတိတ်ကလောဘဒေါသမောဟအာကြီးခဲ့တဲ့အတွက်ဆင်းရဲသားဝန်ကောင်းမှဝင်အောင်အဲ့တော့အခု ခမင်းတို့ဓာတ်ခံပါကူကမွေးလာကြတဲ့လောဘဒေါသဓာတ်ခံနေပါလာပြီးတာအဲ့တော့ကိုယ်ထက်နည်းနည်းမြင့်ရင်စပိန်စီးသွားတာမြင်လဲမကျေနပ်ဘူးဆိုင်ကယ်စီးသွားတာမြင်လဲမကျေနပ်ဘူးရှင်းလားအဲ့တော့မင်းတို့မကျေနပ်လို့ဒေါသတွေထားဖြစ်နေဒီဘဝဆက်လက်မြင့်တက်လာမလားဆုံးယုတ်သွားမလားဆုံးယုတ်ပါဘူးပျက်စီးတဲ့ပျက်စီးသွားအဲ့ဒါလေသတိထားပါလို့ဆုံးမလွတ်လိုက်ရရှင်းလားရှင်းပါငါဆင်ကျေလဲတာမဟုတ
لامبي ما لانشاو نيرونا دو موجو ميوزرا مو أمدا ميال كارا ميا وون وون نه ماودالو كو شون سيني لي سيلو مبيني كوراين كاماو نه خاجا ايرا مي توابي ايوه قا كو يجي لو قا كو تواني لا بيلو سيلي ملي لو مي توابي دكالي سيبي ما يات داوما نه سوري نو داوما ما لي قا غا مي توالو เนาะอี้จี้တော့ก้าဆိုတာเมียๆมองเนี่ยမျိုးသူ့ချိန်เนี่ยတော့သူตั้วมาเว็บป่าตะหลอกเบ้เซ็นมาเออเนี่ยเนี่ยลูกอ่ะเนี่ยเนี่ยอเมียนมั้ยเมียนมั้ยเมียนเนี่ยลูกอ่ะเมียนเนี่ยอเมียนเมียนมาเด้ถ้าอย่างงาจ้องมามาเด้กว่างากาเสียตัวแล้วงาจ้องมาเด้งากูไรแล้วจ้องมามาเด้เออเมนูไอ้ดอดาดิไม่ผิดอ๋อ조사จ๋าบ่ว่าอเส้นตันเมียนจริงๆเดี๋ยวบอกไล่อ่ะရှင်းล่ะเออ အကြောင်းမကောင်းတော့ဘာဖြစ်လားသင်္ခါရပစ္စယဝိညာဏဒီသင်္ခါရကထောက်ပံ့လိုက်တာကဲရှင်နေမစိုးလို့ဝိညာဉ်တန်ယုတ်သလားအဲ့ဒါဖသဝေဒနာခန္ဓာဘာနာပါရမှန်ပါအလိုလိုရတာလားသင်္ခါရကြောင့်ရလားမှန်ပါအဲ့တော့ဟောဒီဝိညာဉ်ဆိုတဲ့ပရိသေတ်ဝိညာဉ်မှာလဲဘယ်သူကထောက်ပံ့ထားလဲမှန်ပါမှတ်ထားမှတ်ထားဟောဒီနံယုတ်ကလည်းဝိညာဉ်ကိုအကြောင်းပြုပြီးလောက်ရတဲ့ဖြစ်ရတဲ့အတွဲ ဝิญญ์ကိုထောက်ပံ့လို့သင်္ခါရတရားထောက်ပံ့ထားရင်နံယုတ်ကိုလည်းဘယ်သူထောက်ပံ့ပါလဲသင်္ခါရထောက်ပံ့ကင်းလို့မရဘူးဒါဖြင့်တလာရဏဟုလည်းဘယ်သူထောက်ပံ့ထားလဲသင်္ခါရဖသဝောသင်္ခါရမထမထမနဲ့လဲလာလို့အိယတာအိဋ္ဌာယုံအနိဋ္ဌာယုံကိုမြင်ရင်နဲ့ရှုခင်းလေးမြင်ရတယ်ဆိုတာလည်းအတိတ်ကသင်္ခါရပေါ်မှာအများကြီးမိတယ်မမြင်ရင်လည်းအနိဋ္ဌာယုံလည်းမြင်ရတယ်ဆိုတာလည်းဘယ်သူကြောင့်လ
شنا كان شاو ما كان له بقوة نيتها يوم ينقوله ميا تجاو فدا ما له بدو قصان ثالة يعني كم كم ويدنا ما هو هلا تيا ما لا هذي شاو لي ده ما كان له بقوة دي جو ديا ما كان له ويني له ما كان له تامو شاو كان كان له لولا ما كان له لولا جوي جوبا كايا جي له ما تو สิ้นนี่สิทธิ์ช้าจริงแหละไม่รู้ครับเออมองก็ไม่มาสิโพสิญบ่าวเสร็จช้ําตาละเนี่ยမျိုးမိမျိုးဖတ်မျက်နှာဖုံးသားသမီးတွေကအစင်တမ်းမခွဲကြပဲနဲ့အကုန်လုံးနဲ့ဆက်ဆံနိုင်ဒီနေ့မနေ့မှာကြောက်ရပြီးဝုံတိုင်းช้ําตาတဲ့လူကဘသူနေ့မှမတူသလိုထလို့ရှင်းလားရှင်းပါပြီဒီနေ့မှာချဲပေါက်ပြီးငွေလေးသိမ့်ချီခံရတာကိုသူ့ကိုသူဟုတ်လာပြီထင် ပါဝင်ကြရလဲမြောက်ပေးတယ်ဆရာကြီးဆိုရင်မျက်စိကိုမပွင့်တော့မကြပါဘူးသုံးပါလောက်နေကုန်တာပါပဲသဘောပါသလားပါပါအเจ้าမစင်ကြဲတော့သုံးစင်ကြဲအဲ့ဒါကိုဘုရားအစ်တန်းအစ်တန်းလေးကိုအဲ့ဒါလေးကြည့်စိတ်တန်းအစ်တန်းမရှိဘူးဆိုတာအเจ้าကမကောင်းခဲ့တော့အကျိုးမကောင်းတဲ့ထဲမှာဒီအစ်တန်းမရှိတာကိုမပြုတ်ပြင်နိုင်ဘူးဆိုရင်နေတဲ့နေပါပြည့်စည်တဲ့ လူပြေရှုံးမယ်ဒါလေးသိစေချင်တာကျင်းရတလားသိပါပါအဲ့တော့အတိတ်ကဒီအကြောင်းတွေကြောင့်အခုခန္ဓာရထားကြတဲ့ဘဝမျိုးစုံရောက်နေတဲ့လောကဓာတ်မျိုးစုံကျွမ်းရတယ်မရှိဘူးလားရှိပါပါတချို့ဥစ္စာဒနာပြေစုံတယ်စိတ်မချမ်းသာဘူးဒါသမီးကမလိမ်ပါကိုယ့်ဘဝဝင်ခြင်းဇုံနဲ့တွေးတပည့်မလိမ်ပါအတွေ့ရောက်လားရှိပါပါဒီလေစီးစိမ်ဥစ္စာချမ်းသာအောင်ခင်ဗျားတို့ဒါနတော့လုပ်ခဲ့တယ်ဒါပေမဲ့အဲ့
တချို့ဆုံးကတ်တယ်လာလာလကိုင်းဆုံးကောင်းဆိုကိုင်းတော့ကိုင်းတော့ကပိတာကအကာရဝဒါနာခေါ်တယ်ရှင်းလားရှင်းပါဗျာနာရပိန်တထေးကြီးတို့စီးစိမ်အမတန်ချမ်းသာတယ်မန်နေဂျာကခိုးလိုက်အတွင်းရေးမှူးကခိုးလိုက်ဥက္ကရာကခိုးလိုက်ဟမ်နာရပိန်နာရပိန်ဘုရားလက်ထက်ကပြောတာဘုရားလက်ထက်ကရောဘလို့ဖြစ်လဲတော့သာဝတိမှာလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကပြောတာနော်ဟမ်ကုံရောသူစီးစိမ်အဲ့ဒါဘုရားစီသွားလျှောက်တော့ဘုရားအဲ့ဒါမင်းအကြောင်းမကောင်းလို့အကျိုးမကောင်းဒါနမှာဒီလိုရှိတယ်ကွာပြည့်စုံတဲ့အကျိုးရခြင်းနဲ့ပြည့်စုံတဲ့ဒါနလုပ်ရတယ်ရှင်းလားရှင်းပါပြီနောက်ကြုံရင်ပြောမယ်တော့ပဲရတယ်လားနော်အဲ့တော့ခန္ဓာဘယ်နှပါလဲခန္ဓာရတာလေခန္ဓာ၅ပါးမှာဝေဒနာပစ္စယပါလားလဲခန္ဓာဒါနာဆိုတော့ဒီနေရာလေးလဲ
ตัวช่วยด้วยเวด้วยเวบีไม่จำยันยันละมีอะไรผมจะพิจารณาเวทนาสุรคันซาละเนาะแล้วอารมณ์ไม่บ้างเส้นยาใจละชั้นอะไรใจมาเก้าหน้าใจละเก้าหน้าใจนั่นคือพิจารณาเวลาเวทนาเป็นเสียจะหนาไหมนั่นคือบ้ามาไม่มีนิโรธเชื่อเชื่อละเชื่อโลบ้ามาก็ตั้งใจพิจารณาไม่ชูเชื่อพิจารณาดูข้าเวทนาเป็นเสียบ้านยานเนี่ยไม่เชื่อด้วยมีนิเนี่ยเก้าหน้าใจโลเวทนาเป็นเสียจะหนาว่า เชื่อละเชื่อโลบามาก็ตั้งใจพิจารณาไม่ชูเชื่อพิจารณาดูข้าเวทนาเป็นเสียบ้านยานเนี่ยไม่เชื่อด้วยมีนิเนี่ยเก้าหน้าใจโลเวทนาเป็นเสียจะหนาว่าเชื่อละเอ้ยเวทนาอะไรเนาะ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 เวทนาอะ
تو لان تو توا بالي لو جيري بيه ميا وزو كو لان كو دا شاو شين دا ما دبا اچا مشي با دبا بي ما دبا رو ميا ما دبا زو ياو ما دبا با ما دبا رو شين دا ما بين جي ني امي يي ကိုသေးခမဲတော်ကြီးဆုံးကနေပြောတယ်ကိုသားရဲ့သမီးရဲ့စီးပွားရေးတွေခမရယူသွားရင်ပါသွားမှာခမရစိတ်နဲ့ခမရမယူရင်မပါဘူးခမရကြိုက်တယ်လို့ကိုစီကိုစားမယ်ဘုန်းကြီးပါပြောတာတော့နားထောင်သေချာနားထောင်ကိုသားရဲ့သမီးရဲ့စီးပွားရေးတွေရှိတယ်မပြတ်သေးတဲ့အလုပ်တွေလည်းရှိတယ်ကိုခမရသေးတော့မှသေးကြတယ်နော်လူမမအားပေးရတာဖေးဟမ် ဒီရည်ယူရင်ပါသွားမယ်ယူရင်ပါကြိုက်တယ်လို့လို့သွားရှင်းလားရှင်းပါတယ်အဲ့တော့လူကြီးတွေပြင်းမရဘူးဆိုလဲပြင်းရောပါကြိုက်တယ်လို့သာလို့တော့သဘောပါသလားပါပါဘယ်သူကြောင့်ဥပါဒံကြောင့်တချို့မှားနေမှသိတယ်မပြင်းဘူးဟဲ့ပေးခံနေတာသားသမီးပြောလို့ကိုမပြင်းခြင်းဘူးဆိုတာတွေကရှိသေးတယ် เอ้ยไอ้มานะนี่ก้าวเนี่ยตัวดีป่ะตบบาตะไลใช่ป่ะเออตนานอกก็บดุไล่ตบบาตะไลตริชาตริชาตนาเล้ลุบลาไปสู่นอกก็ลาတော့มาเดี๋ยวไอ้ซ้วยลาတော့มาหึเมญนาติเลยซ้วยนี่ล่ะกูติเนจักขั่วกะลีเนี่ยมากูติเนจักยียีไดลีเนี่ยมาหึใช่ล่ะยีชูเลยซ้วยนี่ล่ะกูดิเตเลย ซวยมะยงยิงกุฤณะล้งหลอกไอ้มาสอกทาจิตูเต็ดเนจาเป็ดไปตูเต็ดมาใช่ล่ะกุฤณ์ตั้วมาตองมะอย่าด่ากะป่าติดาตบบาตะไรกุยิดตาพวายีดิมะยงยิงสิเสจีไลเนาะสะค้านลาวินตูเนเนจอะค้านเล้กูยามะดีซองเล้มายะตะนาเต็ดบิฮะได้ใส่มูชิงพ้นหล่นเนาะบะดุมายีเหวยดาบ่ฮู้เอ๊ะบะดุอะจ้องเปียวดาโล เอ๊ะๆๆเอ้อล่ะตัวดีตั้วจินโลชื่อล่ะใช่ล่ะเอ้อล่ะดีหลูเน่มานี่จินน่ะทําไมซ้าไว้หนองตูเน่อดุๆจะอ๋อลุบไปอ๋อตัวเดโอ๋ตองอภ่อเน่ตั้วมาจีนัตตะไลเอ้อล่ะอุปาทานะปิสยะกามะบัวสู่กายกังวสีกังมโนกังนี่บ่ลุบล่ะลุบไปเอ้อบวรนี่เน่เปียวหิงวิสาทินขาระก็อติกะลุบขึ้น อติกบวชเนาะอติกกันนี่ไม่ลุกขึ้นหูล่ะลุกขึ้นတော့အခုရောအကျိုးပေးမနေကြဘူးလားမနေပါဘူးအေးသူအလင်းသင်သလိုပေးနေတာကောင်းတဲ့ကံကြီးအကျိုးပေးပါစေလို့လှုပ်လို့လဲမနေပါဘူးဆိုးတာတွေကြီးလာပါစေလှုပ်လို့လဲမနေပါဘူးဘုရားမယောင်သူကအလင်းသင်သလိုလာမှာဟုတ်ပြီနော်အဲ့ဒီအကျိုးပေးကိုလက်ရှိခံစားရင်ဆိုင်ရတာဘာနဲ့ရင်ဆိုင်လဲကံမဘဝခាយကံဝစီကံမနောဒါမှမဟုတ်သူတို့နှစ်ခုချိတ်ပေးတာဒီမှာခွဲလို့မရ
ဒီဘဝမှာချိုးတဲ့ဆင်းရဲနေတဲ့ဟောဒီကံတွေဟာရိုင်းဆိုင်လာတယ်ရှင်းလားရှင်းပါဘူးဘယ်သူကမှအမြင်မကြည့်ဘူးဘ
بدو ما له تيم خاناي بو ها سيدا اسين تاني بابيلا نيلا را نيلا را اسين تان مين له لو سورا كو غا مين له لو سوين كو ته نيت جا دو دي بوما غرونا نه سسان ناي غرونا غرونا تيا كاي ما اسين مين له لو لو خور ميمي ده سين يذو بوما له تنا تفين سسان ناي ميمي ده دان دو بوما له لي لي سا سا سسان ناي ရှင်းသလားရှင်းပါဘူးမိမိတဲ့ကြီးကြီးမိမိတဲ့သူတွေကိုလည်းယိုယိုသေးသေးဟင်အဲ့ဒါအစင်တန်းရှိသူမှလုံနိုင်တာအစင်တန်းမရှိရင်လုံနိုင်ပါဘူးဗျာကျင်းကလာရေးရှင်းပါဘူးဗျာအေးအဲ့ဒါဒီမှာကာယကံဝစီကံမနောကံနေမလောက်ကြဘူးလားလောက်ကြတော့ဒီကံတွေကလေးလိုပြလိုလွတ်မှလားအချိုးပေးမှာလားချိုးပေးပါဗျာကံမဘဝပြည့်စရာဆိုတော့ပြောတယ်ချမ်းသာကြိုက်လားဆင်းရဲကြိုက်လားချမ်းသာလားကြိုက်တယ်မကောင်းတာကြိုက်လားကော
ကောင်းအောင်လုပ်ယူရမှာမှန်ပါဘူးဗျာဒါဒီမှာစုတောင်းပစ္စည်းအားဇာတိလို့မလာဘူးမှန်ပါဘူးเนาะသန္တာပစ္စည်းအားဇာတိမလာဘူးမှန်ပါဘူးဗါလဲလို့ကာမဘဝပစ္စည်းအားဇာတိကာမဘဝဆိုတာလောက်တာကာယကံဝစီကံမနောကရှင်းသလားရှင်းပါပြီအဲ့တော့အခုတို့ရောင်းတို့ဒီနေ့စလုပ်ကြပြီသုံးညအခုလုပ်နေတာဘာလုပ်နေကြ တရားနာနေကြတာเนาะဦးဇင်းကလည်းမလုပ်နဲ့တရားဟောတယ်အဲ့တော့တခါကြီးတွေကလည်းအခုဓမ္မဒါနာကုသိုလ်ရှင်ကြီးတွေဝိုင်းပင်းကြအခုပဒေယဆိုရင်တရားပွဲရအောင်သူတို့တဖက်တလန်းကကြိုးစားပေးကြဒီထိလိုက်ပို့ကြဒီလူတွေအားလုံးကအခုဘာလုပ်နေတာလဲလို့မေးရင်ဓမ္မဒါနပါတယ်လေပေါ်ပါမှန်းနဲ့เนาะ ဒီထဲမှာအကြောင်းပါရမီရင့်ကျက်သူတွေလည်းပါသလိုအခုမှပါရမီစပြိုးရမယ်လူတွေလည်းပါတယ်အစစ်တမ်းမျိုးစုံမျိုးစုံအဲ့တော့ဓမ္မဒါနာဦးစင်းကလည်းဒီမှာဓမ္မဒေသနာရအနေနဲ့ဓမ္မဒါနာကုသိုလ်တွေရသူတော်ကောင်းတို့ကတရားကိုလာရောက်ပြီးနာကြကြတော့ဓမ္မသဝနာဆိုတဲ့ဓမ္မဒါနာကုသိုလ်တွေရတယ်ဟောတခါဘေးကနေပြေဆောင်ပြီးဝေယဝဆလုပ်တဲ့ပုဂ္ဂိုလ်တွေလည်းဓမ္မဝေယဝဆဆိုပြီးတော့ဓမ္မဒါ
نعم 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 نبي ما بول نو ديو داتان يوم ما لدى با نبي ما نداري اتشين ين كون نجا بانيا نجا لسرى ديوغا لشبي ماني شبي داتا جين شكو رجين ديوغا لبرميا بيما برميا بياتا برميا كو رجين برميا يوني ولو اديري سيزن يان نظمي شويان يدفن عيا سيدي تتوشي تتنجي سيدي نداري توشي เออนัตตาชินๆပြောကြတော့ငါကတော့ဘယ်ကုသို့လုပ်လို့ရလာတာဟုတ်ပြီနော်ငါကတော့ဆွန်းစွန်းလောင်းပြီးရောက်လာတာဟုတ်ပြီနော်အဲ့ဒါလို့အတီးတီးပေါ့လေငါကတော့တပြည့်စီလဲပြီးရောက်လာတာဟေးဒါမှမဟုတ်အဲ့နတ္တာအယောင်ဝါထွန်းလင်းဆုံးတောက်ပါဆုံးမင်းအယောင်ဝါတွေဘာလို့တောက်ပါလို့ငါတပြည့်စီလဲခဲ့တာဟောရိတ်တာဆိုတော့တပြည့်စီလဲတာလေးလက်ထက်ပြောအောင်ပါနော်ဟုတ်လားတပြည့်စီလဲအမှန်တန်ပြင်းညာတယ်ဘူး
أنا أنا ليدي. سورة دانا ليدي جاو دي سيزيني يا را سورة بيوجا سوجايني داسوين غوا. بيت دانا أمي يا سومشي ملأ. ترو تشيني. هوبي نو. دانا رجع رونا ريم بيت دانا أمي يا سومني. أيا ذا رجع أيا ذا ريم بيت أيا ذا أكون سومني. هوبي نو. مويلي أو جين دكا مويلي أو جين إما بيت مويلي أو جين ها أكون سومني. ถ้าอัจฉินญ์ซุยล้วยจ้ะรอตรุอัจฉินญ์ပြောတော့တယောက်တပေါက်ပေါ့ဟင်အဖြစ်မှန်မထွက်ဘူးတရားနာထောင်เนาะကိုယ်ယူဆနဲ့ကိုယ်ကြံနဲ့ကိုယ်ရှောက်ပြောနေရင်အဖြစ်မှန်ရပါဘူးဒါမို့တရားတပုတ်နားလေကိုယ်အကျင့်နဲ့ကြိုက်တယ်ဆိုတာနဲ့လည်းမယုံနိုင်တော့အာဒီဘုန်းကြီးမိုက်တယ်ပေါ့ جورو كنا
ဟိုင်းမိုက်ငါတို့ကြိုက်ငါနဲ့ကြိုက်ဘာဘီကိုလည်းအစင်မပြေတော့တပည့်မကောင်းရင်ဆရာကောင်းဟဟရေသမားလည်းဥဒုမင်္ဂလာတပည့်ကွာဆိုတော့သွားပြန်ပြီနော်အဲ့တော့ရှိပါသေးဆိုလိုတာကလူတွေမှာကိုယ့်အာသရာကိုယ့်အချိန်ကိုယ့်အယူဆကိုရှည်တန်းတင်လေးရှိတယ်ဒါကြောင့်မို့လို့ကိုယ်ကြိုက်နေကြိုက်တယ်ဆိုတာနဲ့လည်းမယုံနဲ့အောင် ဟာယုံကြည်တန်တယ်ဆိုုံနဲ့လည်းမယုံနဲ့အောင်နဲ့ဒီလိုဒီလိုကြတော့ဒါဖြစ်နိုင်တယ်ဟုတ်တယ်ဖြစ်နိုင်တယ်ဖြစ်နိုင်လောက်တယ်ဟုတ်လောက်တယ်မယုံပါနဲ့ရှင်းသလားယုံကြည်တန်တယ်ဆိုုံနဲ့လည်းမယုံနဲ့အောင်နဲ့ကိုလေးစားတတ်တဲ့ပုံကိုကပြောတာပဲဆိုပြီးတော့လဲမယုံနဲ့အောင်လက်တွေ့နဲ့ကြိုက်ကြည့်ပါဘာနဲ့ကြိုက်လက်တွေ့ကိုဖြစ်စင်နဲ့ကြိုက်ကြည့်ပါတဲ့ ไก่มะยုံมาရှင်းလိုက်အဲ့တော့နတ်သားတွေသူ့ယူဆကိုယ်ယူဆရှည်တန်းတင်ပြီးငင်းကြတာအငင်းခုန်ပွဲကြီးသာဖြစ်လာတဲ့အဖြစ်အတွက်မထွက်တော့မဖြစ်ဘူးငါတို့ဒီတိုင်းဆိုရင်ချင်းချင်းရံဖြစ်နေချင်းကုန်းနဲ့တိတဲ့လူသွားမေးရအောင်ငါတို့နတ်တို့ရဲ့အကြီးမှုဘယ်လိုရှိတော့ရှင်းသားပြက်ခံလို့ နတ်သားတွေအားလုံးစုဝေးပြီးတော့ဘုသူစီသွားတယ်အဲတရားမင်းစီသွားတယ်ရိုးရိုးလေးပေါ့စံပေါင်းဟွာကြတော့နော်ဘာလို့လဲတရားမင်းစီစုဝေးပြီးသွားကြတယ်ဟုတ်ပြီနော်အဲ့တော့သွားပြီးတော့မှအရှင်တရားမင်းဟောတရားမင်းလည်းမေးတာပေါ့မင်းတို့ဘာပြဿနာရှိလို့လဲလာကြပြန်ပြီတရားမင်းခင်ဗျာလည်းသူကအေးအေးဆေးနေရတာမဟုတ်ဘူးတရားဖြစ်ချင်တဲ့လူတွေနည်းနည်းစဉ်းစားပေါ့နော်နေတိုင်းယုံထိုင်နေရတာသူ့အမှုတွေအပြတ်ကုန်
ميغا ابيوجي ناتمي ميغا دباي نو ايه راه يلا كوجي دي داون دو رامو دو ميغلا رامو جا مجا لا كوني نو ناتمي شيبي ناتمي شيبي فيا نو ايه بما سونا كودو دي لو تاني لان جاو سيا غون نو ايه راه هما لي ناتمي شيبي دي جويا ناتمي مشيبي عمو ايه انترنت لو بيني علي نو نت فوزا بو هلا www.tawarinda.taja.com no so phuza yin na lou pe ya da ni le shi de de now taja na kaung eh na na kaung ne mi lu da tu wa gayan shi de nga gayan ma shi si bian dai na de le ma pu twa de de lo paw no eh ai di pyadana ri ya le na pi ma shi de shin da la da ka baiman na khu ja ma barani na tamii ro so na tha 4 yaw ja ma tor tor pyadana sha de barani no 4 yaw bai man ja de twa pi lo paw lo na tha 4 yaw ga tu ya tin ne nga ya tin ne lu ni da ai pyadana myo ri ga le de boun ji shin da la so lo na ta ja me ya kaung kaung si sain khan ya de ma shi ba bu amu shin ni ya na ne pi da a lo aku le la bian mi na tha ri a lo no tor tor mya mya su we pi lo la ja de la ja de no pyo chin da lo a ya ma ya chi tet la de lo pyo chin da da mai a la nyi ma so lo ma pyo bu no สู้เว้ยพี่รอบ่าวลาจ้ะบ่รู้สิลาเออตะจาไม่นี่สิลาลาพี่รออศีตะจาเมหะบ่าเพิ่นลาจ้ะบ่มีรู้กว่าไม่รู้ว่างาอะคู่มายงเบ้งมุโลโลกาสิลาเบ้งเล้กูบ่ต้องเอาไม่รู้ว่าเนาะตะจาลาเบ้งต้องเฉยไม่อยากอู้เพิ่นเอ้อล่ะเนี่ยอศีพะอศีตะจาตะจาหมดบ่าวจนเราดูดีนี่สู้เว้ยพี่รอเปล้อสู่พี่ล่ะเลตะคู่สิบาเลยเอ้อล่ะเลอภิไม่ถั่วลุลาพี่รอ အသင်တရားများသိမလားလို့ကျုပ်တို့ရဲ့အရှင်သခင်နတ်မင်းမို့လို့အသိပညာဘ ഹു တုတ္တဆုံးတယ်ဆိုပြီးလာမေးတာပါဆိုတော့ဒီလိုပြောလိုက်တော့တရားမဖြစ်လို့မရတော့နော်ကဲဒါပြမေးစမ်းမင်းတို့ဟာဆိုတော့ဒါနတကဒါနာတဲ့မှာဘယ်ဒါနအမျက်ဆုံးလဲအယဒါတကအယဒါတဲ့မှာဘယ်အယဒါအမျက်ဆုံးလဲမွေးလျော်ခြင်းတကမွေးလျော်ခြင်းတဲ့မှာဘယ်မွေးလျော်ခြင်းအကောင်းဆုံးလဲတပည့်တော်တို့ဒီပြဿနာပေါ်လာတယ်အချင်းချင်းကတ
ngah le mesti. I don't know anything more, no? Hello, Taja. Hey, darong ngah le mabio nai. Time ngah dering ya thara si de, lubi ma. Eh, tong loga chota, payah si de. Tapi new.
تابان سانان تي تي تابان لون زون دو سانان تي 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 พระศีลโกรมญาติท่านตะกองยาฉิงแล้วเส้นลาจาပြီးတော့นัตသားတွေဝိုင်းပြီးလျှောက်ထားပါတယ်ခုနမေခွန်သုံးခုပဲပါလေးလေလို့ๆๆပါလေတိနေဩဘုံမလုံးနဲ့ဝါတာဝါတာသင်ထားတာမဟုတ်ဘူးတိတိကြကြသင်ထားတာဒါနတကဒါနာတွေမှာဘေဒါနအမြတ်ဆုံးလေပြောညီညီညာတိ ဥစ္စာမှာတက်လက်တက်ရတဲ့စိတ်ညစ်တယ်ခင်ဗျားတို့လည်းနော်နေ့ဟုတ်ကဲ့သုံးအဲမွေးလျော်ချင်းဟာအကောင်းဆုံးလေဘုရားသခင်တို့ဒီပြဿနာလေးဖြစ်လာပါတယ်အရှင်ဘုရားဒါလေးကိုတပည့်တော်တို့ဖြေရှင်းပေးတော်မူပါဟုတ်ပြီနော်အဲ့ဒီမှာဘုရားကအေကွာတဲ့ ဒါဗဒါနံဓမ္မဒါနံဇီနာတိဟမ်ဒါနတကဒါနတဲ့မှာဗေဒနာအမြတ်ဆုံးလေဓမ္မဒါနအမြတ်ဆုံးနဲ့မြတ်တဲ့အကြောင်းလေးမင်းတို့ငါပြောပါမယ်ကွာတဲ့ဒါနရဲ့ဓမ္မဒါနရဲ့အကျိုးဆက်ကလေးဒီလေဦးသွေးမင်းလားတရားဟောတဲ့တဏှာကြီးတရားနာကြတယ်ဘယ်လောက်လဲတဏှာကြီးတဏှာကြီးဟောလို့တဏှာကြီးနာတယ်အဲဒါလောက်ကုသိုလ်ကလေးကိုနိုင်ရှင်ပြမယ်နော်ဒါကသူတော်ကောင်းတို့နားလွယ်လွယ်အောင်ပြောတာ ဖျားပြောတာတော့ဓမ္မကလေးတစ်လုံးတဲ့ဘယ်လောက်ဓမ္မကလေးတစ်လုံးခုနကဦးသေးရှင်းပြလိုက်တဲ့အဝိဇ္ဇာအဝိဇ္ဇာဆိုတာမသိတာဘာတွေမသိတာလဲအကောင်းဆုံးအကြောင်းကျိုးအမှန်မှန်ကိုမသိတာဒါလောက်ကလေးဒီလောက်ကလေးပြောလိုက်တဲ့ကုသိုလ်ကလေးကိုဖျားရှင်းပြတယ်နားထောင်ကြတဲ့ဓမ္မတစ်လုံးကိုဟောပြောပြတတ်ရတဲ့ဂျေဇုဓမ္မတစ်လုံးကိုနာယူမှတ်သားရတဲ့ဂျေဇုဘယ်လောက်များတယ်ဆိုတာဟေး စัจ자ဝလာတစ်ခုလုံးကိုတလင်းပြင်းကြီးလုံလိုက်ပါတယ်လေစัจ자ဝလာကြီးတစ်ခုလုံးကိုတလင်းပြင်းကြီးလုံလိုက်တဲ့ဆိုစัจ자ဝလာကြီးကသောကေကရင်အတိုင်းအစအမတန်ကျဲဟုတ်ပြီနော်အဲ့ဒါကိုကျေးဇူးရှင်ဇောတိကရှင်ဆရာတော်ဖျားကြီးပြောတဲ့စကားလေးနဲ့ပဲဦးစင်းပြန်ကျေးဇူးဆက်ပေးပြီစัจ자ဝလာကြီးဆိုတော့မင်းတို့ငါတို့မမန်းနိုင်ဘူးကွာတဲ့သိကြီးလုံးမယ်အဲ့တော့ ဒီကဘာကြီးကိုပဲပြားပြားကြီးလုပ်ကြည့်လိုက်ဟမ်ကဘာရဲ့စတူရမ်းမိုင်းဘလောက်ရှိတယ်ဆိုတာအားလုံးခင်ဗျားတို့သိတယ်လေ့လာကြည့်လိုက်အဲ့ဒီဟာကိုအကုန်လုံးဖြတ်လိုက်ဟုတ်ပြီနော်အဲ့ဒါကိုကဘာတလင်းပြင်ဖြာကြီးတဲ့ဖွဲ့ဖြတ်လိုက်အဲ့ဒီပုံမှာဖယားယဟန္တာပစ္စေကဗုဒ္ဓအလူခံထဲမှာအမြတ်ဆုံးပုဂ္ဂိုလ်တွေနော်ဖယားရဲ့ယဟန္တာရဲ့ပစ္စေကဗုဒ္ဓ ဆိုတော့မြတ်ဆုံးပုဂ္ဂိုလ်ကြီးပဲနေရာအကြအလတ်မရှိအောင်ဟိုဒီဒီမာယုံထဲမှာတော့လွတ်လပ်နေတာရှိသေးတယ်เนาะအဲ့ဒီတလင်းပြင်းကြီးပေါ်မှာအလတ်မရှိအောင်ထိုင်တယ်ဘုရားဘယ်နှစုရှိမလဲမရေနိုင်တော့ဟမ်ပြေစေကဘုရားပေါ့မရေနိုင်တော့ယဟန္တာပေါ့မရေနိုင်တော့အသင်ခြေအနန္တအဲ့ဒီပေါ်မှာရှိနေတော့မယ်အကြအလတ်မရှိအောင်ထိုင်ဟုတ်ပြီနော် အဲ့ဒီတိုင်းထိုင်နေပြီးတော့မှဒီလူပြည်ကနေမြမပြည်ကြီးဟုတ်ပြီနော်လူပြည်ကနေဘယ်လောက်လဲမြမပြည်ဆိုတာယူဇနာမြမပြည်ကနေကြောက်တုံးကြီးတတုံးနော်တယူဇနာပတ်လေလောက်ရှိတဲ့ကြောက်တုံးကြီးတတုံးပြစ်ချလိုက် အဲ့ပြစ်ချလိုက်ရင်အဲ့ဒီကြောက်တုံးကြီးကတနေ့ကိုယူဇနာပေါင်း8000လေးတောင်ဆင်းတယ်အဲ့ဒါဘယ်အချိန်ကျမှလူပြည်ရောက်တယ်ဆိုတော့3လကြာမှလူပြည်ရောက်အဲ့ဒီတီတီယဟန္တာဖျားအထက်ကြီးကိုထတ်လိုက်ကဲဘယ်လောက်ရှိသွားလဲလုံးဝမရင်နိုင်တော့ဘူးအသင်ချေအနန္ဒအဲ့ဒီလိုအနန္ဒရှိတဲ့ဖျားပစ္စေကဗုဒ္ဓယဟန္တာပုဂ္ဂိုလ်ကြီးတွေကို စာထဲမှာတော့ငါပြောဦးငါပြောရဲ့အထဲတည်းက ឧបပါပါနုနုလေးရှိတယ်ပြောတယ်
ايه ها امدا امبوطان ايه ايه اونه يتاره تنگا ها اپو انه گا تايتا تتن لو نه بيولو مياو تتن لو نه بيولو مياو امدا امبوطان ايه تنگا هاو بي نو ايه تنگا امدا تايتا نه تنگا ليه ايه لو بيگا نه جماع بي تايا و سن تاره فيا يهانا اتا جيه تزوم زي لو ره كودو نه كوديا لي تلون خوره كودو တရားတလုံးခေါ်တဲ့ကုသိုလ်ကသာရေးတယ်တေချာမတ်တော့တေချာမတ်တော့ဟမ်ယဟနာထာကြီးဘုရားထာကြီးဇမဘီတိစေမှာရှင်းတယ်နော်ဘုရားစัจ ยมาบีที่เสร็จပြီးတော့အမြတ်ဆုံးသင်္ကန်းကိုလူတဲ့เนาะအပါးစေလူမှာအဲ့ဒီလူတဲ့ကုသိုလ်အထက်ကိုအခုဓမ္မတာဝနဓမ္မဒေသနာကုသိုလ်ကမြတ်တယ်ဘယ်လောက်မြတ်တယ်လဲဆိုရင်အဲ့ဒီ 266 ဘုံလို့တပုံမမိသေးဘူးတဲ့ရှင်းလားရှင်းပါပြီဘဘောကပေါ့သလားအဲ့တော့ခုတော်တို့တရားနာနေကြတယ်ဆိုတော့ဥဒုမင်္ဂလာဟောနေတဲ့အခုတရားတွေဟာလေဥဒုမင်္ဂလာကအခုမှတီထွင်ပြီးဟောတဲ့ဟောတဲ့တရားတွေလားဆရာဆင်ဆက်ဟောခဲ့တာဆရာဆင်ဆက်ဟောခဲ့တာယေဇုဂုံနေပြန်ကြည့်ဒီမှာဥဒုမင်္ဂလာကိုရှေ့ရောက်လို့တန်ဃာတော်ရှင်သူမြတ်ကတော့လိုက်တယ်တရားကိုယိုယိုသေးသေးနားလိုက်တယ်ဆိုတာနဲ့ဥဒုမင်
سيارة أودم إيدرا بيه سيارة بوجو سيارة جي بوجو سيارة جي يعني تكا أسين زين تو سيارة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  ده دارا ناسو يا شنا أي سيارة كوغلونغو بالو بيدا بوزو أبدا لكن أودو مينغلا سوغاي بيان لان لي دي تيجي تيار تلونغو كودو ها تلاو جي بارين سوين تيار تلونغو بشسي دو دي أي كودو نه أبيان أكودو وجويري خيان أويزيا مبيان يا ربو سورا أي أكودو شنا تانغا دبابو سوغاي تانغا ألوو سوغا بيدا شنا تيشا ما بان بوبا ما ما بان دادنا بشتة هي دو ما باسيه شنا دو جاؤ دادنا มาเป็ดสิเนี่ยจีนน่ะล่ะครับครับเปล่าเลยตะชู่เนี่ยนี่มาเสียเปียไปพ้องยี้ก็ไม่เนี่ยมาคันละเพ่ใส่ท่านอยู่จ้าฤทูฤสกาฤตะพอมองเนี่ยญาติยี้อูตะบี้รู้ว่าบลูรู้ว่ามันไม่ดีรวนๆนี่ไอ้เสียรอชื่อเนี่ยตัวเตี่ยวกุยเตี่ยวอู้ชะจะนานๆกระดอกอาเสียเปียบาลูดีดูบาซองเยไปเอาหมดเยเลกะไล่เผยเยกะไล่อเชิงเปียตัวนี่งาเยเราเซยเราดูนี่ไหนได้ยี่ดาโดโดคันไหนยี้ชื่อเนี่ยดูๆเปียว ရှင်းလားရှင်းပါပြီအဲ့ဒီပုံပုံမမြင်တဲ့တန်ခါကုံကုံမြင်အောင်ကြည့်ရှင်းလားရှင်းပါပြီဒါရဝတရားလောက်စီကံထိနိုင်တာတော့မရှိဘူးနဲအဲ့ဒါလိုရွာတရားမှာသူမင်္ဂလာကခြေတော့ဝေးပါတယ်ဘယ်ရွာတရားဟောရွာထဲမှာနည်းနည်းလေးလာရေး ဟာဒီလိုလိုက်ရဲဘုန်းကြီးဆုံးမှာလို့ဆိုလို့ဒါဘုန်းကြီးတပည့်တော်သွားရှောက်မယ်မဟုတ်နဲ့တပည့်တော်လိုက်ခဲ့ညောင်းမြညာပြီလမ်းရှောက်ရင်းနဲ့ဆိုဟာမလိုက်ဘူးဟိုတစ်ပါးခေါ်လည်းမလိုက်ဒီတစ်ပါးခေါ်လည်းမလိုက်တော့ဟာဘယ်နဲ့ဖြစ်တာတော့ဒါပြင်ငါငါသွားလေ့လာကြည့်မယ်ထူးခြားတာတစ်ခုတော့ရှိပြီပေါ့ဆိုပြီးရွာထဲသွားတယ်အဲ့ဒါအရာတော့ပဲရွာဘောက်ကယဟန်ရဲ့အရေးကိုမြင်လ
ဒါကြောင့်မို့လို့ဒီနေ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 ့ဒ
กูรอบาลุนี่ล่ะแล้วตัวเปียวถ่าโทรไล่มาบ่ရှင်းล่ะตบบ่ป่ะล่ะกูน่ะคารวะปิฏฐังโบถ่าเลยส่วนเนาะกูอ่ะพญาตังกาพญามูชื่อเดตังกากูยีมันกระโดดอ่ะอะดุฏีละตังกากระโดดอ่ะบ่ตังกาอริยะตังกายีมันบีกระโดดกระโดดจ้ะๆๆกระโดดเผยยีเล็กกะไล่นอกกะนี่ยีเล็กกะไล่บ่บาลุนี่กูโลดีล่ะเนี่ยนี่ไรตัวลุกต้องเลี้ยวเราเสร็จไล่ลุกงานนี้ไปไล่มั้ยรู้ရှင်းล่ะตบบ่ป่ะล่ะ ผู้โซเลยสุดาดิมาคุณน่ะธรรมเจซูนี่เปลี่ยนจริงๆพญาตสูโกติงก้านกะยะได้เจซูเจซูจองเปียวลงไม่กุ้นได้ရှင်းล่ะพญาตสูโกติงก้านกะยะได้เจซูส่วนบัวบ้างไม่ยอมอเปมะล่ะတော့ตุกติบုံนี่มาจิจินเลยอ่ะมั้ยเจซูกုံนี่เปียวลงก็ไม่ส่งได้ အခုကစัจ Java လာအပြည့်နေရာအကြလက်မရှိဖရာယဟန္တာတွေကိုစီထားမှာအဲ့တော့တစ်ချက်တစ်ချက်မှာကိုဖရာပေါင်းအနန္တယဟန္တာပေါင်းအနန္တရှင်းလားဟဲ့ဒါပြင်အဲ့ဒီတစ်ချက်ဖရာတစ်ချက်စာမှာရှင်နေတဲ့ပုဂ္ဂိုလ်တွေကိုလှူရတဲ့သင်္ကန်းဒီတင်ကိုတန်ဖိုးခြင်းဖြတ်လို့ရအဲ့တော့ဒါဗြဟ္မာပိတိဆင့်ထားတဲ့ဟုတ်ပြီနော် အဲ့ဒီယဟန္တာဘောင်းအနန္တဖရာဘောင်းအနန္တပစ္စေကဘောင်းအနန္တကိုလှူတဲ့အလူထက်ဒီနေ့တရားကလုံးဟောကြလာကြတဲ့ကုသိုလ်ကအေးအဲ့တော့အဲ့ဒီကုသိုလ်နဲ့အပြန်တရားပွဲကိုတားမြစ်တတ်သူကန့်ကွက်တတ်သူနောက်ဆက်တတ်သူတွေဟာမမြင်မှဆိုလို့ပြောတာပါရှင်းသလားမသိမှဆိုလို့သတိပေးတာပါဟမ်ဘယ်လောက်အကျိုးစီးပွားဆုံးယုတ်မယ်ဆိုတာမသိကြဘူးလားသိပါဘူးအေးပျက်စီးခြင်းမက ပြည့်စီတော့မယ်ဆုံးယုတ်ခြင်းမကဆုံးယုတ်တော့ရှင်းသလားဟဲ့ဒုက္ခများတော့မှလည်းအကျိုးကျေးဇူးတွေမရပါဘူးလားအဲမတားမှဝမ်းမြောက်เสียရတော့ဆယ်တော်ကြီးမနေ့ကဆုံးမတာဦးစင်းရင်ထဲမှာလေးဩတာတုတာတုဒီလိုပြောရင်ရပါသေးလားလောကလမ်းမှန်ပြတဲ့နေရာပြတတ်ဖို့ပဲလိုတာပါလားရှင်းသလားဟဲ့အဲ့တော့ဓမ္မတလုံးကိုဟောတဲ့ကုသိုလ်ဒီဤွေဤမြလို့ပြောလို့မရအောင်ကို ကြီးမားနေပြီတဲ့မင်းတို့ငါအနိုင်ပြလိုက်မယ်ဆိုနတ်သားတွေကိုနိုင်ပြလိုက်ဟုတ်ပါလားဆက်ကြပါလားအပြည့်မှရှိတဲ့ဖရာယဟန္တာအပြည့်ဓမ္မပြည်တိုင်အောင်ဆင့်ထားပြီးတော့မှအဲ့ဒီအဆင့်တိုင်းကဖရာတိုင်းဖရာတိုင်းကိုအမတန်အဖိုးထိုက်တန်တဲ့သင်္ကန်းတစ်စုံစုံစီကတ်တဲ့ကုသိုလ်ထက်ကုသိုလ်သည်တဲ့ခုနကဓမ္မဒါနကုသိုလ်ရဲ့ 169ဘောဘောပေါ့သလားဒါဖြင့်အမတန်အကျိုးကျေးဇူးများနေပြီဆိုတာမသေးကြဘူးလားသေးပါပြီအေးများတော့ကုသိုလ်ရယုံတက်တဲ့အခုငါတို့ဒီလုတ်ကိုလုတ်နေကြတာလားမဟုတ်ဘူးတရားဟောတာလဲဦးစင်းကဘာအတွက်ဟောလဲအဲဦးစင်းဟောတယ်ဆိုတာတရားသိအောင်ဟောတာခုတရားနာနာတော့ခင်ဗျားတို့ဘာအတွက်လာနာအားလုံးခင်ဗျားတို့ခုဘာအတွက်တရားလာနာတာတော့ နာမည်ကြီးဆိုပြီးလာကြည့်တာလားဟုတ်ပါဘူးဗျာတချို့ကတချို့ရှိသေးတာဘုန်းကြီးဖူးခြင်းလို့လာပါတယ်ဆိုမှငါလည်းအိမ်မှာလဲတီဗီမှာအခုလဲပရိုဂျက်တာရှိရောက်နေတယ်ဟမ်ဟမ်နာမည်ကြီးလို့ကြည့်ခြင်းပါတယ်ဆိုတော့ရက်ကလို့ရကြည့်ခြင်းလို့တော့မလာပါနဲ့အိမ်ပေါက်စိတ်ဥတုမင်္ဂလာလာခဲ့မယ်ဟမ်ရှင်းသလားအခုကဘာအတွက်လာတရားသိဖို့ဘာလို့ဖို့လဲတရားသိဖို့အဲ့ဒါမှဓမ္မဒေသနာရဓမ္မသဝနာ
ယုတ်ကြည်ခြင်းလို့လားတယ်အတန်နားထောင်ခြင်းလို့လားတယ်ဆိုကုသိုလ်ရပါဘူးဗျာကျေနပ်သလားရပါဘူးဗျာအဲ့တော့တရားနာတဲ့လူကလည်းတရားသိလို့တဲ့စေတနာနဲ့တရားဟောတဲ့လူကလည်းတရားသိစေလို့တဲ့စေတနာနဲ့ဟောငယ်ကြည့်တော့ဒါပြန်ခုနကပြောခဲ့တယ်အဝိဇ္ဇာပစ္စယသင်္ခါရတန်ခါးအလောက်ဟာအကုသိုလ်လုံးမနောင်မသိအောင် လုံနေရတဲ့ပုံကိုယ်တွေမရှိဘူးလားရှိပါဘူးဒါဒီတယောက်တည်းမရှိဘူးအဲ့ဒီတယောက်ကလာလျှောက်လို့တန်ခါးရွာတွေသွားမေးကြည့်မသိပါဘူးတရားနာချိန်နဲ့မရဘူးမရဘူးသူတို့မှတရားနာတော့မဆိုပြန်လဲတော့ရောက်၅ဘန်းထွက်နေပြီဟင်အဲ့တော့သူတို့မသိဘူးအဲ့တော့မသိဘဲနဲ့လှုပ်ခဲတော့ကုသိုလ်နဲ့အကုသိုလ်ဘယ်တင်းကများလဲအကုသိုလ်ပါဘုရားအဲ့တော့အကျိုးပေးရကောင်းနိုင်စရာအကြောင်းရှိပါဘူးအဲ့တော့သိရနဲ့
မေးတော့မှာမေးတော့မှာဟမ်
တဏှာနဲ့ရှိရပြောထားတော့သူတို့ဘာပြောမှမသိတော့ဟမ်သိရတဲ့လောက်တဲ့လူနဲ့မသိပဲလောက်တဲ့လူအလောက်တစ်ခုကုသိုလ်ဖြစ်စေအကုသိုလ်ဖြစ်စေသိရတဲ့လောက်တာနဲ့မသိပဲလောက်တာဘယ်ဟာပိုကောင်းလဲ ယတနာပြောင်းမေးတာပဲနော်မှတ်ထားနော်အာကုသိုလ်ကိုအာကုသိုလ်မှသိရတဲ့လုံနေသူဟာမသိပဲလုံးတဲ့လူထက်ပိုကောင်းဘာလို့ကောင်းနေတယ်လဲဆိုတော့သူကြာကြာမလုံနိုင်ဘာမှသိနေလို့အာကုသိုလ်မှသိနေသူ့မှာနောင်တတရားဆိုတာရှိဟိုဘုတ်ကမှနောင်တဆိုတာရှိလုတ်ခိုင်းတာမဟုတ်ဘူးတော့ရှင်တတ်အောင်ပြောတာအဲ့တော့ဒါဖြင့်ကုသိုလ်ဘက်ကိုပြန်ကြည့် မသိပဲလုပ်တဲ့ကုသိုလ်နဲ့သိပြီးလုပ်တဲ့ကုသိုလ်ဘယ်သူကပို့ပြီးတန်ဖို့ရှိလဲဒါမျိုးဆိုခင်ဗျားတို့ရဲရဲဖြည့်ရဲတဲ့ကျုပ်သိတယ်ဘယ်လောက်သိတယ်လဲသိကြလို့ခုနကရောက်သွားမေးကိုမေးတာရှင်းလားဘယ်အလုပ်ပဲဖြစ်ဖြစ်သိပြီးလုံးမှတန်ဖို့ရှိတယ်ကျင်းရသလားမျိုးပေါ်တွေမှာလည်းရှိနေတယ်ပြီးတော့အာကုသိုလ်မှသိရတဲ့လုံနေရတာလေ တပည့်တော်ဒါတွေမလို့ချင်ဘူးပွဲသားတွေဆိုလိမ့်နေရတာပေါ့ဟမ်ဟိုစီစဲပိုင်ရှင်ဆိုလဲရောနေရတာပေါ့ဟမ်မဟုတ်ဘူးလားရွှေဆိုလဲခိုးရတာပေါ့ဟမ်မဟုတ်ဘူးလားဟုတ်ကဲ့တည်တည်ကြီးနဲ့ဆိုတော့သူ့မှာနောင်တတရားတော့ရှိနေဒါတွေလွတ်ချင်ပြီဒါလောက်ကလေးတော့လာသေးတယ်ဟိုကကုသိုလ်မမသိအကုသိုလ်မမသိဆိုတော့ခိုးလဲပျော်ပျော်ကြီး ဟုတ်ဟမ်တတ်လဲပျော်ပျော်ကြီးသားမလေးချာချာကပလိုက်ဟမ်ဖြုတ်ပလိုက်ဟမ်သူအကုသိုလ်မမသိပဲဟိုဒါဖြင့်မိုက်တွင်းနဲ့တဲ့ပြက်စီးတဲ့ဒါဖြင့်ဘာလို့ခုအရေးကြီးလဲသိဖို့အရေးကြီးတယ်အဲ့ဒီအသိဉာဏ်ဘာလဲလဲသိဉာဏ်ဉာဏ်အသိမရှိတဲ့လူနဲ့အသိရှိတဲ့လူဘယ်တွေကတန်ဖို့ရှိလဲသိရှိတဲ့လူ အဲ့ဒါတချို့ကလာပြောသေးအရှင်ဖျားတယ်မသိပဲပိုက်တဲ့လူနဲ့သိပြီးပိုက်တဲ့လူဘယ်သူကပုံပိုက်လဲအာမသိပဲပိုက်တဲ့လူကပုံပိုက်တာပေါ့ကွာလို့ဆိုတော့အာအရှင်ဖျားမဖြစ်နိုင်ဘူးလေသိပြီးပိုက်တဲ့လူကပုံပိုက်တာပေါ့သိရသေးတယ်သူတို့မိုက်နေအောင်လေသမင်းကလွတ်သလားလို့မေးလိုက်ငါတို့လည်းကျုပ်ကမေးခြင်းရှင်းလားခုအာကုသို့စင်ကြယ်အောင်ကာယကံဝစီကံမနောကံစင်ကြယ်အောင်အထုစင်ကြယ်တယ်လို့ကိုကိုကအာမခံတ
ဘုသူမင်္ဂလာလည်းမထောင်ရဲဘူးကြီးကျယ်ပြီသူများလျှောက်ပြောမနေနဲ့ကိုတက်နိုင်သလောက်စင်ကြယ်အောင်စူးစမ်းမတိသေးလို့ခက်နေတာရှင်းသလားရှင်းပါဘူးဒီအာဟုသူလို့ကိုခင်ဗျားတို့တကယ်အာဟုသူလို့မတိလို့လုပ်နေတာတကယ်အမှန်တိသွားပြီဆိုရင်ဘုလို့တော့အဲ့တော့တကယ်အမှန်တိအောင်လဲကြာဟုနာဝအတိမရှိပဲနဲ့မရဘူးအဲ့တော့ကြာဟုနာဝပထမတိရမယ်နောက်ကြံစီပြီးတိရမယ် နောက်ပိုင်းချပြီးတိရမယ်ရှင်းလားပါပါဘောပေါက်သလားပါပါအဲ့တော့ပထမအခြေခံမသိဘဲနဲ့ပိုင်းခြားတဲ့အသိအရှင်းကိုရောက်မလားရောက်ပါဘူးအဲဒါကြောင့်ဒီစကားလေးကကျေးဇူးရှင်ဇောတိကယုံဆရာတော်ဖျာကြီးဆုံးမတဲ့စကားနဲ့ကျေးဇူးရှင်မိုးကုတ်ဆရာတော်ဖျာကြီးဆုံးမတဲ့စကားတထထဲသွားကြပါကျေးဇူးရှင်မိုးကုတ်ဆရာတော်ဖျာကြီးကဒါနသီလဘာဝနာနောက်ချပါတယ်လေသစ္စာသိအောင်အရင်လို့ ဆိုသည်မဆိုသည်ဆိုသည်ပါဗျာအေးတဲ့ဇောတိကယုံဆရာတော်ဖျာကြီးကဘာပြောလိုက်အေးစာမာလာတဲ့ကွာတဲ့အသေးချပြောရရင်ကုသိုလ်လုတ်တာတောင်မှမတိပဲလုတ်တဲ့ကုသိုလ်နဲ့တိပြီးလုတ်တဲ့ကုသိုလ်မတူဘူးကွာမတိပဲလုတ်တဲ့ကုသိုလ်ဟာတိပြီးလုတ်တဲ့ကုသိုလ်ရဲ့ဆက်ချောက်ပုံပုံတပုံတောင်မှအကျိုးမများဘူးဘာကြောင့်လဲလို့ပြောရင်တဲ့တိပြီးလုတ်ရင်ညာနသံပယုတ်ဖြစ်တယ်ပါတယ်လေ ဆရာတော်ကြီးပြောတဲ့စကားအတိုင်းဦးစင်းပြန်ပြောခြင်းဖြစ်ပါတယ်။အဲခင်ဗျားတို့ကြွတော့နားလည်အောင်ပြောရရင်ဉာဏ်နဲ့ရှင်နဲ့ကုသိုလ်ပါတယ်လေ။ဉာဏ်နဲ့ရှင်နဲ့ကုသိုလ်ပါတယ်။အဲ့တော့အကြောင်းအကျိုးလေးကိုပြန်ပြောမယ်။အကြောင်းကောင်းရင်ကုသိုလ်ပါတယ်။အကြောင်းစင်ကြယ်ရင်ကုသိုလ်စင်ကြယ်ပါတယ်။ဒါလို့ဒေသလို့ဒေသလို့နော်။ဒေသလေးနှလုံးသွင်းစမ်းပါ။အကြောင်းကောင်းရင်ကုသ
أجاؤ بي زوما زوما لا بي زوما أجاؤ ما نيانا نام يو بشي نيما ديما ما تي هي أوغتا زوري جو دان وين نينا بوكو بشي شين لا شين لا وو نيا تابي تاوبان بيلي جيزو شين لدي سيارو بيا ييا مينو تسا مدي بينا لو دي دانا ها بارمي بشي نيني لولوي سوين داوما بارمي ميو دي دانا داو مبشي بو نيبان هذا بيسيو يولو مني نقواره نيبان يو جون دانا مبشي نايم دي شين لا شين لا كو تانا كوي بلا ما كوي دي ينغاروا مدي بي لو دانا تي بي لو دا بيهاو دامو تا شين لا شين لا เออคุณน่ะပြောကြတယ်လေအတိတ်ကအဝိဇ္ဇာပစ္စယဒိဋ္ဌာနယံလောက်ခဲတော့လောဘဒေါသအာကြီးတော့အဲ့ဒီအာကြီးတဲ့အကြောင်းကဒီမှာလာပြီးထောက်ပံ့နေတော့ဒီမှာဒီဘက်ဘဝမှာလောဘအာကြီးတယ်ဒေါသအာကြီးတယ်မောဟအာကြီးတယ်ဟေတုပစ္စယောတွေမှာဦးဇင်းတို့ဟောထားပူတာရှိတယ်ဟေတုဟေတုသံယုတ်ကဏ္ဍမဏ္ဍံသမုဋ္ဌာနံနိသရူပနာဟေတုပစ္စေတံပစ္စယောဟေတုဆိုတာအပြည့်လောဘဒေါသမောဟအလောဘအဒေါသအမောဟအမြင့
ne acu, kelilir ni mui kalaji, kuala dulu je, dale dulu je, tu siapa api tu, mabe hukum sura, tu aduh ibu aduh majuan, eh dan, adegan loba jila ni aku, aku loba tadi ni biasa, siapa, tujuh kelilir, yang ini kelilir, mui lah kelilir, cici lelir, eh ini lah ini macam nali apa, ni dah, tu siapa api si tu betul balu je, yok baby dah, oh dah. Aloba hek aji deh. Di bawah guru punjang bawa apa sih meh? Ramada. Oh, loba aji deh kau ni. Lama bawa ni tanda nabi. Siapa? Tua kamera bawa bola apa sih? Magang. So macam. Bih, punjang dia balu ni dah labi. Minum bawa hari dulu dia kau ni dah labi. Eh? Tuwa bahasa lah. Pula yang tak kau naja bohongi lah, bohongi nama, bohongi dia balu biami, lobi biami. Siapa lah? Kau dah tu milih, loba lili nene, dua dah lili nene, yoyi lili cili nene, sejuta lili kau naja suh pengjang biami bu. Tada na ane ni deh. Siapa lah? Eh, benda tak kau suh, thong leh tak pula, dosi malah ne. Siapa lah? Lavi punya, do ye dah boleh sori, ramu ku ye dah melu ye bulu biar, ye dah tu kod mana tu lavi punya je, ye sama ye punya je lavi, pi jauh ni yang bawa kita kod lobi, siapa? Ada tanda naga negara mah yang ni ni si dah, eh? Ada tu lo lai tu jauh ni hari aku biar ku, apa bahasa lagi? Tadi thade mah thade, ada kuna hari biar kau, saya kata mah baru ye chen ni chen. Jangan dah hei ni mui la lah. Eh, ada yang aku wah aku tu aji bida, aku tu lupa terlalu mesu tu lu ni mohon deh, ni mohon. Tapi udah saya kata mari mohon yang biar ni lah. Oh, siapa lagi? Dah mulu, alu, yuyu, dada, juza bido, cemetone, timetone, jora. Eh? Kau kudo kan kau nali ni? Naku ama mui ni mana sura dia? Kudo kan kau ni dayne lo sama biar ni miau. Siapa? Eh lo, tu ni dua biaya ni tu, di mana lokari ya, songsong sazi ya, macam si kujen lah, macam wechen lah, macam yaichen lah, macam nechen lah. Siapa? Eh lo, kau makan lu lah, kau lu buma mama nala. Eh lo, mesti belu dah, mesti belu dah, berenga dah mesti le. Macam apa? Eh lo, belu pipi, bau zabiam. Ati niangu uzabiam. Yang ni sebi lo agau. So, panca ti orang juga, dama lupa ya jo, siapa lah? Lupa la, agak semua UAP lupa dah lupa dah lah, macam UAP lupa dah lupa dah lah. Eh, lupa orang lupa, lupa orang lupa, macam ni lupa macam ni, macam, macam ni lupa, lupa orang, ni lupa naib barat lupa sama, macam mana ni? Lupa orang. Lo, bagaimu bagaimana? Melaju ni, siapa lah? Eh lo, cuaca macam tu, yang ni yang ni. Eh lo, tu lo kau ni tu yang mana sura? Tu lo kau ni, kau tu allo ku, ye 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 ye, lo. Bagaimu ku, susah bi pe, sulup bi pe,
شيء لا في مقامه بيلو ما أذى ديا ما سولا أي أذى كو سون بيو بيل شيء لا في مقامه ألو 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 ما سيزين بيو ما سون سيزين بيو كامي بيل صدوا هذا ما يلو ميوزو دو وين غير مياجي ديسة ليسنا سينا وين إذا نبو أنا داري كونه مالو سونا ده سالي بيو كون بيبي كنا دوا منو منو لوشين لو لوشين عارو دوا لو ما دوا بدي يا جاو تبي بي شيء لا سيزين سون ما سولا ส่งไปขวาเลยตุรกองตุรกตุยมมาเมียกะก้าวมันตี้ยะตันเนี่ยก้าวหมู่บ่ลงไหนมาก้าวมันตี้ยะตันเนี่ยมาก้าวหมู่โหเลยมาเป็นไหนมาส่งไหนเอ้อตุยกอ่ะเชิญล่ะเฮ้ยตบอบ่ป่าวดล่ะตะเป็นครูเค้าเหมียวรู้อ่ะตุยมมาเอาลงลงจักมะล่ะตุรกองลงลงจักมะตาธนาปิ่มมาล่ะเผ็ดมาล่ะตาธนาปิ่มมาล่ะเผ็ดมาล่ะ เตจาล่ะเตจาครับจ้ํามาเยมกองเองไปเรียนตั้วมั้ยเตจาครับเมษิงค์ก็ไม่ชื่อหรอกตัวตุรเบ้ฤาศีบาได้เลยตบบาล่ะตัวตุเลเผ็ดตาดองเยเรยาไม่ชื่อไหนแม้แต่ขันยะรู้บาลุกไปไหนฮะกูตัวตุเลช้อตัวบาพี่ชินล่ะตบบาปอกล่ะเอ้อดาฤาตัวกนังก็ပြောได้นอกกูไล่มะล่ะพุทธะเยอสงมานอกกูไล่ เอออะไรมาอะไรมาถ้าโหเบเรียนเสียตัวกระนั้นก็ပြောတာบาช่วยเนี่ยด้วยบาผิดไหนเนี่ยပြောတာရှင်းล่ะตู้เมงละอกงตาใจดาลาไม่ได้เอ๊ะโหมาเหยาะเล่มมาลาเลยตะไกเดียวก็ขัดดีเนี่ยเชียนปี้นี่เรียนเนี่ยปွားเลยเนาะโหยเบนี่ปွားเลยไอ้เบนี่ปွားเบคุณเนี่ยเบคุณเนี่ยจี้ไล่กันได้ดีหรือเบเรียนเสียไปสรแต่กายี้เยลูกเฉิ่มมาပြောไล่มาเบเฉิ่มปွားเลยเบนี่ก็ปွားเลยเบเย่มาปွားเลย อ๋อผู้ใหญ่อันนู้นแล้วเบงก็บ้าอีกบ่เอาดาบ่เปียเบงก็มาเปียเปียตั้วพ้อกาลายามีจั่นสีตะมะมาเป็ดตัดตามะตุยหมักยามีดาอติจ่าอ้าวผู้ใหญ่ย่าย่าเลยเปียตบบ่าล่ะเอ้ยเอ้อล่ะเว้ยลูกเอ้ยหุบดิเลยเบงก็เลยจ่อยินแล้วจ่อเลยไม่จ่อยินปุ๊กนี่ดาอะกูไม่ปุ๊กกูเลยจ่อล่ะจ่อก็อปุ๊กกูไม่คันกูจั่นสีกูจั่นกูลุกไล่ดาชินล่ะ ตะไกนี่น้อบาตั่วฉินมาเปียวรอบ่เปียมาเปียวเปียนะบ่บ่ล่ะชินอ่อชินอ่ะเออตูรู้เค้าเหมียวรู้ว่ากะนั้นน่าวไล่ดาหลุจูรู้ว่าอซุ้มมาน่าวไล่ดาเอ๊ะเบเรเสียบ่ตูน่าวไล่กะนั้นเปียวดายิงเนี่ยตูโกตูโกบาผิดนี่มาไม่รู้ตูว่าเสียยี้ดาลุเนี่ยตูว่ากะนั้นก็เสียตูชื่ออ่ะกะนั้นนี่ตะคู่ตะเจ็ดอะเฉ็ดล้วยเอ้เสียอ่ะตั่วมาเอ๊ะชินล่ะอีตูอซุ้มมาก็ มาเสียจองเออพุทธะอสงมาก็ก้าวน่ะลุยก้าวโจไปมั้ยเตชะลุก้าวน่ะลุยก้าวโจไปมั้ยเอออโจไปจิ่งตันยินไปมาเนาะเราไปไหนเราเอาเลยลงมาไปมาเนาะแต่ว่าคุณน่ะฐานะกุตุมาพญายะหันดาฤทธิ์พญาก็อุปปาไปตัวน่ะตะชาไม่กูครับเนี่ยเอ๊ะอลูกันปกโกเนี่ยสินเจมุเอ๊ะอลูเป้ปิสิเนี่ยสินเจมุอลูปกโกอีสินเจมุ ဒါတွေပြည့်စုံမှဒိဋ္ဌာဓမ္မအချိုးပေးတာအဲ့ဒီဒိဋ္ဌာဓမ္မအချိုးပေးနိုင်တဲ့ကုသိုလ်မျိုးကိုအဖို့အနက်ကထိုက်တန်တဲ့သင်္ကန်းကိုအပ္ပဒါထိုက်တန်တဲ့ဘုရားပစ္စေကဗုဒ္ဓတို့ကိုစัจ ကျေးဇူးပြုမယ်ဆိုတာမသေးကြဘူးလားအဲ့တော့ငါတို့ထိုက်တန်တဲ့သာသနာတော်ကြီးနဲ့ငါတို့ရထားတဲ့အချိန်မှာမကောင်းတဲ့အလုပ်ကိုလုပ်မလားကောင်းတဲ့အလုပ်ကိုလုပ်မလားမစင်ကြယ်တဲ့အလုပ်လုပ်မလားစင်ကြယ်တဲ့အလုပ်လုပ်မလားရလုပ်မလားသိပြီမှလုပ်မလားသိပြီမှလုပ်မယ်ဆိုတော့ဘယ်သူကြောင့်ဘယ်သူသိရလဲကိုယ်ကြောင့်ကိုယ်သိတော့ခင်ဗျားတို့မှရှိတာခန္ဓာဘာနှစ်ပါးလဲခန္ဓာကောင်းသိပြီးသားကျွမ
ရမလားဆင်းရဲရမလားဆင်းရဲပါဘုရားအဲ့တော့ခန္ဓာရကြောင်းလုံးနေသေးသေးချမ်းသာအောင်လုပ်တာလားဆင်းရဲအောင်လုပ်တာဆင်းရဲပါဘုရားဒါဖြင့်ခန္ဓာထက်ရအောင်လုပ်တဲ့အလုပ်ဒီမားတဲ့အလုပ်လားမှန်တဲ့အလုပ်လားမှန်ပါဘုရားရှင်းနေတယ်နော်အဲ့တော့နောက်ခန္ဓာအချင်းချင်းဆိုတာနဲ့နောက်ဒုက္ခအချင်းချင်းရတော့မယ်ဆိုတာမသိကြဘူးလားရရှိခုနကဓမ္မဒါနကျေးဇူးတွေကြီးပြီးတော့ဒီကုသိုလ်ကောင်းမှုတွေနဲ
ပိုင်နဲ့ခန္ဓာကိုယ်ကြီးကိုအာဟုတို့လုတ်ပြီးကျွေးမလားကျွေးပါဘူးတရားလုတ်တရားလုတ်တရားသိတော့မှအချိန်ကပိုးနေပြီစိတ်မင်းပိုးသွားပြီဟမ်မကောင်းတဲ့အလုပ်တွေလုတ်ပြီးကျွေးမလားကျွေးပါဘူးအာဟုတို့လုတ်တွေလုတ်ပြီးကျွေးမလားကျွေးပါဘူးအဲ့တော့အာဟုတို့လုတ်ပြီးစိတ်နှကကြီးပန်ထားမလားပန်ထားပါဘူးစိတ်နှကပန်ထားတော့ဟောသူ့ပါလားအာသူ့ပါလားဘာသိစားလို့သိတယ်ညာကမင်းနဲ့လာမမကံကံလို့ဒီဘက်
ญาณ อเมสุ อยตระก อยตระเนี่ยมา เตียอยตระ อเมสุ อะไรมันเนี่ยเปลี่ยนเสร็จเปล่าไหม มวยเหลียวจีนก็ มวยเหลียวจีนเนี่ยมา ญาณเนี่ยมวยเหลียวจีนน่ะอเมสุสุพญาก็ปิสิกาพุทธาดิพญาดิเนี่ยឧបมาปิ้วๆฮ้อไล่จ้ะตะจาเนี่ยณตาดิต้อตาบันตีเด้ณตาบ่าวย้าซัวฮะอติเตียดิย้าซัวจ้ะเอ้อณตาดิเค้าเรียกว่าย้าบ่ล่ะใช่ครับใช่ล่ะเอ้อบดุโกบดุจิมั้ยโอ้ยันโลออกมาล่ะตีบีมาโลออกมาเออคันธาอี้โกป่ายตะละไม่ป่ายหุล่ะเออไม่ป่ายเนาะคันธาอี้ด้วยเนี่ยอากุโตผิดคันอูมล่ะคันโนวุโสริคันธาบาติสสะ ตีเนี่ยญาณก็ตีญาณก็นอกขันธ์มลาระก็ตีญาณก็ทิศาบรรณัจฉะไกตีญาณก็เอเกตุทิศา4จัตตุไบเนี่ยไก่มาตานิยตันตยาวุฑ้วงก็ลุกเกไหนมาဖြစ်တယ်ด้วยမမေ့မလျော့မပေါ့စဘဲနဲ့လူဖြစ်ခိုက်လူဖြစ်ကျိုးနှက်အောင်ကျိုးစားကြစို့လို့တိုက်တွန်းရင်းနဲ့နားကြောင်စို့